ဆိုရင်ကိုဒီ diorama မှာဆိုရင်ခုနကျွန်တော်ပြောသလိုပါနော်ပုံစံပြောလို့ပါသူ scale ကလည်းအရေးကြီးတယ်နောက်တစ်ခုကခုနကပြောတဲ့ပုံစံငယ်နဲ့ကွဲရမှာဆိုရင်ဒီ sea ဘိုင်းဆိုင်တာပေါ့နော် sea ဘိုင်းဆိုင်မှာဆိုရင်ဒီ weathering တွေပေါ့ဒီရာသီဥတုကြောင့်ဒီအချိန်ကြောင့်အဖြစ်ဖြစ်ရုံရင်းပျက်စီးလာတာလေနေစားသွားတာလေဒီလိုဟာတွေပါလာတာပို့ပြီးတော့ကြည့်ရတာသဘာဝကျရင်လို့ခံစားရတယ်ပေါ့နော်ဟုတ်တယ်အဲ့တော့ဒီဟုတ်ပါ weathering တယ်အကြောင်းလေးတွေဆိုရင်လည်းဒါကိုတိုင်မျိုးအောင်အနေနဲ့တစ်ချက်လောက်ဟိုပြောပြပေးပါအောင်ကိုတို့ဒီအစာအုပ်လေးလုပ်မယ်ဆိုရင်ဒီဟာလေးကိုအဲဒီဟုတ်weathering အပိုင်းလေးတွေပေါ့နော်ဒါလေးတွေဘယ်လိုသွေးခေါ်ပြီးလုပ်လဲဘယ်လိုပုံစံလေးနဲ့လုပ်လဲဆိုတာလေးချက်ပြပြဟုတ်ကဲ့ weathering ကတော့ကျွန်တော်ကခုနပြောသူကျွန်တော်စတာ ski mode တွေကစတာပေါ့နော် ski mode တွေကစတာဆိုတော့ဒီတင်ကားတွေလိုဓာတ်တွေပေါ့နော်အဲ့လိုမျိုးဓာတ်တွေစသုံးတယ်ဆိုတော့အဲ့ဒီမှာဆိုရင်သူအတန်ကြီးတက်တာလိုဓာတ်တွေကျွန်တော်ကစပြီးတော့အဲ့မှာကလေးကစပြီးလေ့လာပြီးတော့လုပ်ဖြစ်တာပေါ့နော်သုံးဖြစ်တာကတော့သူကသုံးတာကတော့ acrylic တွေများတယ်ပေါ့ acrylic တွေပါတယ်နောက်တစ်ခုကကျတော့ပကြီးမှာသုံးတဲ့စီစီးလိုမျိုးပေါ့ wine base ပေါ့နော်အဲ့လိုမျိုးပစ္စည်းတွေကိုလည်းသုံးတယ်သူကနောက်တစ်ခုက ready made လာတဲ့ product တွေကိုကျွန်တော်သုံးတယ်အဲ့လိုမျိုးပေါ့နော်အဲ wine base ပါတယ်နောက် acrylic ပါတယ်နောက်တစ်ခုက pigment ဆိုတာလည်းရှိရေပေါ့နော် pigment ဆိုတာကျတော့အဲ big man အနေနဲ့တည်တံ့လာတယ်သူကအမှုံလေးတွေပေါ့တကယ်ပြောရရင်အဲ့ဒီဥစ္စာလေးတွေကဟိုတချို့ပကြီးမှာဆိုရင်တော့ pastel လိုပုံစံမျိုးပေါ့အဲ့အားလေးကိုချစ်ပြီးသုံးတာလည်းရှိရေပေါ့နော်အဲ့ဒါပကြီးဆိုင်တွေမှာဝယ်လို့ရတယ်အဲ့ကအမှုံလေးတွေကိုကျွန်တော်ဓာတ်လေးနဲ့ချစ်ပြီးတော့အဲ့အားမျိုးသုံးတာမျိုးပေါ့နော်အဲ့တော့ weathering ကကြတော့ဘာဖြစ်လဲဆိုခုနပြောသဘာဝမှာရှိတဲ့အားယူကျွန်တော်ကလိုက်ပြီးတော့အတူခိုးပြီးလောက်တာပဲလေဒီပုံစံငယ်မှာဓာတ်လေးပေါ့ကျွန်တော်တန်ကြီးတက်တယ်ဆိုရင်ကျွန်တော်ကအဲ့တန်ကြီးတက်တာမလုပ်ခင်ကျွန်တော်ကပြင်မှာတန်ကြီးတက်တဲ့ဟာကိုကျွန်တော်ကြည့်တယ်နောက်တစ်ခုကဓာတ်ပုံရိုက်တယ်ပေါ့နော်ဟိုမှာ net gown လေးမှာဆိုရင်သူကဘာအယောင်နေပါလဲဆိုတော့တခြားကြည့်ရပေါ့ဗျာအဲ net gown မှာဆိုရင်တစ်ခါခါကျတန်ကြီးတက်နေတဲ့နေရာမှာဆိုရင်သူကအယောင်ဘယ်နှယောင်ပါလဲဆိုတော့ကြည့်လိုက်ရအရင်ညိုတဲ့ဟာလေးပါတတ်တယ်ဗျာနော်တန်ကြီးရောင်ဟုတ်ကဲ့ခါခါကျရင်ကျွန်တော်ပြောလိန်မော်ရောင်ဘက်တန်းတဲ့ဟာလေးလည်းပါတတ်တယ်ပေါ့နော်အဲ့ဒါဒီတိကတော့တန်ကြီးတက်တာတော့စိတ်ဝင်စားဖို့ကောင်းနေကျွန်တော်လည်းအရင်သဘောကျတယ်အဲ့ဒါတော့ဖြစ်တယ်ပေါ့နော်နောက်တစ်ခါသူကတန်ကြီးမှာဆိုအခုလေးတွေပါတတ်တယ်ဖူပြီးတီးနေအောင်လို့ပေါ့နော်အဲ့ဒါမျိုးလေးအဲသုံးတာတော့ခုနကပြောသူ wine တွေသုံးနေနောက် pigment တွေသုံးနေပေါ့နော်အဲ့ဒါမျိုးနောက် acrylic တွေလည်းသုံးနေအဆင်ပြေတဲ့ဟာနဲ့ခြားတယ်အဲ့လိုမျိုးပေါ့နော်အဲ့လိုဒီဥစ္စာအဆင်ပြေအောင်ပို့အဲ့လိုမျိုးတုတ်ဖြစ်တာများတယ်ပေါ့ဟုတ်ကဲ့အဓိကတော့တဘာဝနဲ့ညီဆက်ဖို့ပေါ့အဲ့ဒါလေးတွေကတော်တော်အဲ့ဒါလေးတွေကလည်းဟို diorama အရာတာလို့တော့ပြောလို့ရတယ်နော်ဒီစာအုပ်မှာဒီဟိုလိုပြောမယ်အဲခုနကပြောတန်တီးတက်နေတာလေးတွေနေစားသွားတာလေးတွေပေါ့အပ်နေတာလေးတွေစေးကွက်နေတာလေးတွေအဲ့လိုမျိုးလေးတွေပေါ့နော်ဟိုကျွန်တော်မြန်မာပြည်ပဲလုပ်မယ်ဆိုရင်ဒီပွန်သွေးထွေးထားလေးတွေအဲ့လိုမျိုးလေးတွေပေါ့အဲ့လိုဟာလေးတွေပါလိုက်ရင်ဟိုဒါကြည့်လိုက်ရင်ရုပ်ပြအနီးကကြည့်လိုက်ရင်တဘာဝနဲ့ပို့တူရယ်ဆိုတဲ့ဟာဒီ painting ပေါ့နော်အကြောင်းချဲတဲ့အပိုင်းကလည်းဟုတ် diorama မှာတော်တော်လေးအရေးပါတာပေါ့နော်ဟုတ်တယ်ဗျာဟုတ်တယ်ရွှေရွှေနဲ့တော့လောက်ရတာပေါ့လေ့လာပြီးတော့ချိန်လေးတစ်ခုတော့ပေးရတာပေါ့ချက်ချင်းကြီးတော့မဖြစ်တော့နောက်တစ်ခုကဒီကတော့လှုပ်ကြည့်လို့ပါပဲလှုပ်ရင်းလှုပ်ရင်းနဲ့ဟိုဟာလေးကတဘာဝနဲ့တူလားဆိုပြန်တိုက်ကြည့်ရအောင်သူစားနေသေးပါပဲဟုတ်ကဲ့ပြည်စုံနေတော့ဟုတ်ကဲ့ဒါဆိုကြာတွင်သူတို့လည်းဒီ diorama နဲ့ပတ်သက်ပြီးတော့ဒါတချို့ဘုံတူတာလေးတွေပေါ့နော်ဒီ diorama ဆိုရင်ကျွန်တော်တို့ဒီ scale ချုပ်တာလေးတွေနောက်စိတ်ကူးပုံစိတ်ကူးတဲ့ဟိုစိတ်ကူးတဲ့အကြောင်းလေးတွေနောက်ဘူးလို့ weathering ခေါ်တာပေါ့နော်ဒီရာသီဥတုပြန်လေးတွေပါအောင်ဆေးနဲ့ပြန်ပြီးတော့ပုံခေါ်တဲ့အကြောင်းလေးလည်းဒါတော့ဘုံတူတာကြာသွားပြီပေါ့နော်ပေါ့နော်ဟုတ်ကဲ့အဲဒီစီဇန်မှာဆိုရင်ဒါကိုလို့၃ယောက်အဲစုံတော့ပေါ့နော်အခုကာလဆိုရင်ကျွန်တော်တို့ကအပြင်မှာလဲစုံလို့မလွယ်ဘူးလေအဲကိုဗစ်ကာလလည်းဖြစ်နေတော့အပြင်မှာတရားစုံလို့မလွယ်ဘူးဆိုအခုလို့ online လေးကနေစုံတော့မှဆိုရင်ရောဒါကိုတို့အခုဒီလိုမျိုး diorama ကိုဟိုလုပ်နေတဲ့ diorama artist တယောက်အနေနဲ့တောင်မှအဲဘလို့ခက်ခဲလေးတွေရှိတယ်ပေါ့နော်တရားအကြောင်းနဲ့မေးရှင်တဲ့ခက်ခဲလေးတွေအဲ့လိုမျိုးခက်ခဲလေးတွေရောရှိတာမသိဘူးဟုတ်ရှိတယ်ဒီလည်းအဲ့တော့ကိုစင်လင်းကပဲစာပေးလိုက်ပြီလေဟုတ်အကိုစင်လင်းအနေနဲ့ဒါကိုလှိုင်မျိုးအောင်နဲ့အကိုစိုးစံစရာနေပြီးတော့အကြံဉာဏ်တောင်းချင်တဲ့ဟာမျိုးလေးပေါ့နော်ဘယ်ဘယ်လိုမျိုးလေးမေးချင်တာလေးသိချင်တာလေးကိုယ်မှာဖြစ်နေတဲ့ခက်ခဲလေးတွေဒီလောက်အဲမေးလို့ရပါတယ်ပေါ့ဒီ online ပေါ်မှာတွေ့တုံးလေးပေါ့ကျွန်တော်ကကိုစိုးစံဆောင်းတာပြောပါတယ်တစ်ပင်ကိစ္စကတော့တော်တော်စိတ်ဝင်စားပါတယ်လုံးဝကျွန်တော်မထင်တာဘူးကျွန်တော်လည်းမထင်တာဘာလို့ဘာလို့ကြောက်လဲလဲလဲခါတဲ့ချင်းပြပြီးလဲစေချာဒီ diorama ဝန္ဒနာပါလူတွေကတိတ်တိတ်ပါအပင်ရှာတော့မှာသူတို့အပင်တွေကိုလိုင်းနှုတ်တော့မှာဟုတ်တယ်နှုတ်တော့မှာအဲကိုစိုးစံနှုတ်ပေးတာနော်ကျွန်တော်ရှိမှာနောက်တဲ့အဲ့လိုမျိုးပေါ့ဟိုအဲဒီ diorama စပြီးတော့လှုပ်တော့မယ်ပေါ့နော်စိတ်ဝင်စားသွားပြီဒီလို landscape ဘိုင်းတွေအကုန်လုံးဟိုလှုပ်ဖို့အတွက်တစ်ခုခုအကုန်လုံးပုံစံစုံမှဟိုပူလှတယ်ဆိုတာမျိုးရဲ့အတွေ့အဝင်တဲ့အချိန်ပေါ့ဥပမာအရင်တုန်းဆိုကျွန်တော်အစားအုပ်တစ်ခုပဲလှုပ်တာစီးတွေပါတယ်ဆိုလို့ရှိရင်ဒါကိုလိုင်မျိုးအောင်တို့ဒီပြပွဲမှာမှ
ဖိတ်ခေါ်နေကျွန်တော်ကိုလာမျိုးအောင်တို့ရဲ့လက်ရာတွေပေါ့နော်အဓိကတွေ့ရင်လည်းပေါ့အော်ဒါလေးရဝက်ဒင်းကဒီလိုထဲမှပို့ပြီးတော့ကြွတယ်နောက်ပြီးတော့သူတို့ရဲ့ဒီ scale model ဆိုတာလည်းဒီလို CFS တွေပါတဲ့အခါအဓိကဘယ်လိုကစားသွားလဲဆိုတဲ့ဟာလေးတွေကတဘာဝချက်ချက်လေးကျွန်တော်တွေ့တဲ့အခါကျတော့အဲ့အဲ့ကျွန်တော်ရဲ့လက်ရှိလုပ်တတ်တဲ့အိမ်ကြီးတွေရဲ့အဓိကကျွန်တော် save ဘိုင်းကိုကျွန်တော်ထည့်ကြည့်တယ်ပေါ့နော်အဆင်ပြေတယ်နောက်တစ်ခုကကျတော့ဒီ figure လေးတွေပေါ့တဘာဝချက်အောင်ဖန်တီးဖို့အတွက်အပြင်မှာလည်းတကယ်ဟိုလူတွေတွာလာနေတယ်တလိษံလေးတွေတွာလာနေကြတာမျိုးတွေဒီ figure လေးတွေတုံးမှပို့ပြီးတော့ပြည့်စုံနေဆိုတဲ့ diagram တစ်ခုလည်းကျွန်တော်တိလာတာပေါ့เนาะအဲ့အချိန်မှာကျွန်တော်ရဲ့အတွေးကဘာတွေဖြစ်လာလဲဆိုတော့ခုနလိုတစ်ပင်လေးတွေရှာတဲ့အတွေးလေးတွေရဲ့နောက်ပြီးတော့ဒီမြန်မာပြည်ပေါက်တဲ့ကျွန်တော်တို့ဒီထမ်းပင်အုံးပင်နောက်ပြီးတော့ကျွန်တော်တို့ဒီရဲ့တက်ကဲအမိုးလေးတွေပေါ့တဏိထယံကာတဲ့ပုံစံမျိုးလေးတွေအစဟိုအကြီးကိုတိတိလေးလိုက်ပြီးတော့စဉ်းစားရတာမျိုးတွေကျတော့မရခင်မှာတော်တော်လေးကိုခက်ခဲတဲ့အခက်ခဲကပြောလို့ကိုမလွယ်နိုင်ဘူးဗျာ။ဘာဖြစ်လို့လဲဆိုတော့ဟိုကျွန်တော်အခုအလုတ်ကအလုတ်ကိုသွားလိုက်ပြီးမနဲ့မိုးလင်းလိုက်ပြီးအလုတ်သွားလိုက်။ဒါပေမဲ့စိတ်ကူးထဲမှာဖန်တီးချင်တဲ့စိတ်ကတဖွာဖွာပေါ်နေတာ။အလုတ်မှာလူတွေကိုတွေ့နေပြီ။ဒီလူတွေကိုတွေ့ပြီးဘယ်လိုမျိုးဟာဆက်လုပ်ရမလဲဘယ်လိုမျိုးအလုတ်နဲ့ပတ်သက်တဲ့ဟာကိုကျွန်တော်စိတ်ခင်မှာမရှိဘူး။မြင်လာပဲသိတာ။ဒါပေမဲ့ကျွန်တော်ခေါင်းထဲမှာအုံးအုံးမင်းအကြီးကိုပဲတီးတီးလေးတွေနဲ့လုတ်ရင်ကောင်းမလဲ။ဘယ်ဟာလေးနဲ့ပိုတဘာဝကြာတယ် ready made လည်းကိုကမသုံးချင်ဘူးဆိုတော့လိုက်စဉ်းစားတဲ့အတွေးကအခုလိုမပေါ်ခင်မှာတော်တော်လေးကိုခက်ခဲတယ်ဗျဘယ်လောက်ဒီပဲကြီးကျယ်နေတဲ့ဘယ်လောက်ဒီပဲကြီးကျယ်နေတဲ့အတွေးပေါက်လာလို့ဒီတစ်ပင်နဲ့ဖြစ်နိုင်တယ်ဆိုရင်ဒီတစ်ပင်ဘယ်နှရနိုင်လဲအဲ့ရနိုင်တဲ့နေရာဆိုလို့ချင်တာတန်ခွာကြခုနှစ်ရက်ပဲအုပ်ထားအုပ်ထားကျွန်တော်ဝင်ပါပဲရအောင်ဟိုသွားယူစံတဲ့အဲ့လောက်ထိတော့ဝါသနာကဟိုတော်တော်ကြီးတယ်ဗျဒါကြောင့်ကျွန်တော်တို့ကတွေ့လာတဲ့ဟာကြရင်ကျွန်တော်တို့ကမနှမြောပြောပြန်ပြောပြတယ်ပြန်မျှပေးတယ်ဘာဖြစ်လဲဆိုတော့ဒါဟိုရည်စရာလည်းဖြစ်နိုင်တယ်လို့တကယ်တမ်းသိချင်တဲ့လူတွေတော့ကလည်းအရန်ဟုတ်တယ်ပြောမယ်တန်ဖိုးရှိသွားတယ်ကိုတိတာလေးတွေကိုဒါပြန်မျှဝေပေးရဆိုတာဒါဒီတော်တော်လေးကိုအကျိုးရှိပါတယ်ကိုအဲ့လိုမျှဝေပေးရလူတွေရှိမှာပဲစားလုပ်တဲ့လူဆိုတော့ဟိုသူပြည့်ချင်တာလည်းများမယ်ခက်ခဲလည်းများတယ်ကိုတို့လိုမျိုးခုတစ်ပင်လေးဆိုတာတို့အဲတိသွားပြီဟာကိုတစ်ပင်လေးဆိုရင်တကယ်တစ်ပင်စိတ်ကလေးကိုဒီလိုမျိုးပြန်လုပ်လို့ရတယ်ကိုယ်တိုင်ဖန်ပြီးဆိုတာလည်းဆိုတဲ့ဟာမျိုးလေးတွေပေါ့နော်ခုနကိုစင်လင်းပြောရတဲ့ကျမဆိုလည်းဒီတော့ခေါင်းမိုးတော့ပြားလေးဆိုကိုကိုလာဘူးကုန်ကနေလာယူလို့ရတယ်ဆိုတာဟာမျိုးလေးတွေတိလာမှလည်းလူနေစားလုပ်ရလူတို့ကကုန်ချမ်းကအဓိကပြဿနာဖြစ်မယ်လို့ကျွန်တော်ထင်တယ်။အဲ့နေပြအဓိကအဲ့ဟုတ်။ဟိုကဟိုပါလေကျွန်တော်ဟိုဟိုတလောတော့ကကျွန်တော်အဲ့ကျွန်တော် group မှာဟို post group တင်ပေးထားတယ်ပြ။အဲ့ low budget နဲ့ diagram တစ်ခုကိုအလွယ်ဆုံးဖန်တီးနိုင်ဖို့ဆိုပြီးတော့လေကျွန်တော်စာလေးရှင်းပြီးတော့ဟိုတင်ပေးထားဖို့လေ။အဲ့လိုတချို့အဲ့လိုမေးရတယ်ပေါ့။အဓိကကုန်ချမ်းပေါ့ဟိုပြောသလိုဟိုဘာနဲ့စလုပ်ဘယ်နေရာအနေကြီးကိုဘာသုံးရမလဲဟိုဟာအပင်ကိုဘယ်လိုသုံးရမလဲလို့မျက်လေးရအောင်ဘယ်လိုလုပ်ရမလဲအဲ့လိုမျိုးပြီးရင်သူတို့ကဟိုပါပေါ့ဝယ်လို့ဒီမှာလောလောဆယ်ဝယ်လို့မရနိုင်တဲ့ဟာမျိုးကြီးတွေကိုသူကအရန်ဝယ်ခြင်းနေကြတယ်တချို့ဗီဂန်နာတွေပေါ့ဒါပေမဲ့အဲ့ဒါကြောင့်လာလာမေးတယ်ညာအဲ့ဒါညာကျွန်တော်တင်ပေးလိုက်တာကို့အနေနာမှာအင်ဆော့ပစ္စည်းဆိုင်ပေါ့အင်ဆော့ပစ္စည်းဆိုင်တွေကအရန်ပေါ်တယ်ကို့ပတ်ဝန်းကျင်မှာအဲ့တော့အင်ဆော့ပစ္စည်းဆိုင်ကိုသွားပြီးတော့အဲ့အင်ဆော့ပစ္စည်းတာမန်အင်ဆော့ပစ္စည်းဆိုင်တစ်ဆိုင်နေရနေပြီးတော့ရှားတော့ဝယ်ပြီးတော့ကျွန်တော်တို့တခုအလွယ်ဖန်တီးလို့ရတယ်အလွယ်ဆုံးပဲဟုတ်ကဲ့အလွယ်ဆုံးပါဒီ diagram ကဘာသာပါလူတွေထဲမှာလဲဟိုဟိုမြို့ဘွားလူတွေရှိမယ်ဟိုဘက်နေဘက်အစည်းဝယ်လို့ခတ်တဲ့နေရာမှာလဲ diagram ဘာသာပါလူတွေကဒါမြန်မာပြည်အနှံ့မှာရှိနေနိုင်တယ်လေကိုနော်အဲ့တော့ဘူးဘူးသမီးပြောသလိုဟိုရမယ်ဟိုရအလွယ်တဲ့ပစ္စည်းလေးတွေနဲ့ကိုဖန်တီးတဲ့အောင်လုပ်ထားရင်တော့ပိုပြီးစင်ကြည်ပါဟုတ်ဒါကလုံနေရနောက်တစ်ဖြည်းဖြည်းဟိုဟာပစ္စည်းကြာစုံသွားပါဟိုကျွန်တော်ဆိုရင်အခုဒီမြေကြီးဆိုလို့ရှိရင်ဟိုဟာမြေကြီးကျွန်တော်မှာဟိုဟာ၄မြို့လောက်ရှိတယ်တော်လိုက်ကြုံလာတာတတရစကားချပြီးတော့ဘူးလေးနဲ့ထည့်ထားတယ်သူကမြေကြီးကလည်းခါလာအများကြီးပဲအကြောင်းကတည့်တဲ့အတိုင်းနောက်မြေကြီးအကြောင်းနေဆိုတော့မြေကြီးရှိတယ်အဲအများကြီးအဲမြေဝါရှိမယ်မြေကြီးရှိမယ်မြေအမဲရှိမယ်တကယ်သဲရောင်တွေရှိမယ်အဲ့လိုဟာလေးကကိုအင်ရှိထွက်လိုက်တာနဲ့အလွယ်တကူရတယ်ကြုံမယ်အမသွားဘူးလေးယူပြီးကြုံပြီးထည့်တာအဲဒီမှာဂဲလေးပိုင်းစကားချပြီးထည့်တာအားကြရင်ဥမာအပြားမှာမြေကြီးလမ်းလှုပ်ရှင်ကော်တုတ်အေဒီယန်ကော်တုတ်ပြီးတော့မြေကြီးတွေဖြူအလွယ်ဆုံးလေးပေါ့နော်ဟိုလိုမျိုးကြီးဟို ready made ပေါ့ဟိုဈေးလည်းအရင်ကြီးမယ်တိကျအခုမှစလုပ်မယ်လို့အတွက်ပြောတာဈေးလည်းအရင်ကြီးမယ်ပြီးရင်ဆိုင်တိုင်းမှာလည်းဝယ်လို့မလွယ်တာမျိုးတွေအဲ့လိုမျိုးတွေဆိုတချို့အဲ့ဒီဟာကြီးကိုတွေးပြီးတော့မလုပ်ဖြစ်တာတော့မလုပ်အဲ့ဒါတွေလုံးမအဲ့လိုမျိုးတွေတုံးမကိုလုံးမဲ့ diagram လှဝမ်းမယ်ထင်တဲ့အမျိုးတွေအဲ့လိုမျိုးတွေရှိတယ်ကြာ diagram သမားတွေပြောဆိုရင်ဒါဒီကျွန်တော်ပတ်ဝန်းကျင်မှာရှိတဲ့အရာတဘာဝပေးထားတဲ့အရာတွေရောလူဖန်တီးထားတဲ့အရာအားအများကြီးပဲအကုန်လုံးကဒါကုန်ချမ်းနေလို့ပဲမျိုးလုံးထဲမှာမြင်လာရတာကုန်ချမ်းပဲကုန်ချမ်းလို့အကုန်မြင်ပါပဲနော်ကိုနော်သူကတစ်ခါတော့ကျွန်တော်တို့ကဒီဟာကဒါဝယ်မှမဟုတ်ဘူးဒီတကယ်ကျွန်တော်တို့ဆိုလေဒီပစ္စည်းတစ်ခုကိုလုတ်ချင်တယ်ဆိုကျွန်တော်ထိုင်စဉ်းစားတယ်ကိုစုစံပြောဆိုဘာတော့မလဲနော်အမြေကြီးဆိုကျွန်တော်ဘလန်ဒါတစ်လုံးနဲ့တစ်ခါကကြိတ်ပြေတယ်
အဲ့ရေကြီးကိုတဲရောမတော့ဘူးကျွန်တော်တဲရအပွင့်ကြီးရေအောင်ဆိုမြေကြီးဆိုတကယ်နုံးမြေမျိုးပေါ့အဲ့ဒါမျိုးဟာပြီးတော့အဲ့မြေကြီးကကျိတ်လိုက်လို့ရှိရင်ခုနကခဲထွက်လာရင်ခဲကတုံးလို့ရတယ်ဘာလို့ဆိုတော့ကျွန်တော်ကကြောက်ခဲလက်ရှိရဟုတ်ကဲ့ဟုတ်အဲ့လိုမျိုးအဲ့မျိုးစုံပါပဲတကယ်တမ်းတော့ထိုင်စင်းစားတယ်ဘာလို့အကုန်လုံးကျွန်တော်ရှိမှာ available မရှိဘူးအဲ့တချို့ဟာတွေကအဲ့ကိုကနေကိုပါဖြစ်နေတချို့ဟာကြလေအာကုမ္ပဏီကထုတ်ထားတယ်အရင်ကောင်းနေဒါပေမဲ့ခုနကဇီးမြောက်နေကျွန်တော်ကအဲ့တော့ဒါတွေကိုကျွန်တော်တို့အစားထုတ်ပြီးပြန်ပြီးသုံးဖို့ဘယ်လိုလုပ်မလဲပေါ့နော်အဲ့ဒါမျိုးတဘာဝဟာတွေသုံးသုံးဟုတ်ဟောတချို့တခြားအဲ့ beginner တွေကကိုယ်တိုင်ဆုံးတော့ဝဲဝဲချင်းနေရသူတို့ကဝဲဝဲဝဲချင်းနေရဝဲဝဲချင်းတို့ကအစားတို့အချံပေးတယ်မဝဲနဲ့ဘူးဘရသာဒီလွယ်တဲ့ဟာလေးနေအရင်ခြောက်ဟိုအရင်ကိုပါလို့မှလည်းအရင်တွေးကြည့်လိုက်ရေကြီးလန်းဆိုရင်ဆုံးတော့ရှင်းရှင်းလေးပြတိုက်တဲ့အပြောင်းနောက်ဆုံးဖော့မရှိရင်တော့မှအလွယ်ပေါ့နော်ကျော်တိုက်တဲ့အပြားပေါ်မှာကော်တော့ပြီးမြေကြီးတွေတူလိုက်မြေကြီးလမ်းဖြစ်တယ်အလွယ်ဆုံးပေါ့နော်သူတို့လည်းမြင်ဟောကိုလုတ်တဲ့ဟာလေးကိုမြေလမ်းလေးလို့ဖြစ်သွားတာကိုမြင်သွားရင်သူတို့အားတက်မယ်အဲဒါကြောင့်မျိုးတွေကိုကျွန်တော်ဖြစ်နေတယ်ဒါပေမဲ့မဟုတ်ဘူးအခုဘာဝယ်ရဗီဂနာတွေမြေတက်ကိုဒီဒိုင်ရမောင်းကိုစလုပ်မဲ့ဒါဗီဂနာတွေအတွက်ဆိုရင်တော့ဒီပစ္စည်းကိုအလင်းစလုံးမဝယ်သေးပဲနဲ့ကိုပတ်ဝန်းကျင်မှာရှိတဲ့ဒီတဘာဝပစ္စည်းလေးတွေမြေကြီးရှိမယ်ကြောက်တုံးလေးတွေရှိမယ်အခုလိုမျိုးသစ်ပင်လေးတွေရှိမယ်အစုံရှိမှဘီယာဘူးကွန်တွေရှိမယ်ဒီလိုကိုပတ်ဝန်းကျင်မှာရှိတဲ့ဟိုဖရီးရတဲ့ပစ္စည်းတွေကိုအရင်စုဆောင်ရင်ဘယ်နေရာမှာအသုံးသင့်မယ်ဆိုတာစဉ်းစားကုန်ရမ်းလေးဒါမျိုးလေးတွေအရင်စတာကတော့ဒါပို့ပြီးတော့ကောင်းမယ်လေးကိုနော်ဒီဝယ်တဲ့ဟာကိုအရင်မလိုပဲနဲ့ကိုကျန်းကျင်တာဆိုတော့မှဟုတ်ရင်အသင့်ပဲအသင့်ပဲလားဟုတ်တယ်ကောဟုတ်ဝယ်ပြီးရင်သုံးတယ်ဟိုမှာချို့ဈေးတွေကဟုတ်တယ်တိမ့်ချီတဲ့ဟာတွေကမရှိသေးဘူးဒါတင်လာဒီကုန်ကျန်းတွေပေါ့အဲ့အဲ့ဒါကြီးတွေဝယ်ပြီးတော့ဗျာ5,000တန်ဘူးဝယ်တယ်ဗျာထားပါတော့အဲ့လိုမျိုးဝယ်ပြီးတော့သုံးတယ်ဟိုမှာဟိုဖြစ်စလက်ကကြီးသုံးလိုက်ရင်လည်းစင်မပြေတာမျိုးတွေပါဝယ်တော့ဝယ်ဝယ်ရတာခက်ခဲတယ်ဗျဟိုကမှဒီကမှတကယ်ရောက်လာပြီးတော့ဒါကြီးမသုံးတတ်တော့လေအလကားပဲအဲ့တော့အဲ့ဒီဟာမျိုးကိုသုံးတတ်ဖို့အတွက်ကိုလည်းတစ်ဖက်ကလေးလာရင်လည်းဒီဘက်မှာလည်းကိုယ်ဟိုလက်သွေးတဲ့ပုံစံမျိုးပေါ့နော်အလွယ်ရတဲ့ဟာမျိုးတွေ့ကြုံလေးလေဟိုလက်သွေးတဲ့ပုံစံမျိုးလည်းကြည့်တာပေါ့လေနော်ကွနော်ဟုတ်တယ်ဟုတ်တယ်အဲ့လိုပဲကိုစိုးစံဆိုရင်ရောကိုကမြန်မာမှုတွေလောက်တာဆိုတော့ဒီလိုမြန်မာမှုနဲ့ပတ်သက်တဲ့ဒီတဘာဝရတဲ့ဘလို့ကုန်ကျန်းလေးတွေရောကိုအနေနဲ့အဲ့လိုထဲတိန်းတာလေးတွေရှိတယ်ပေါ့သိထားတယ်ဗျခုနလိုကျွန်တော်ဟိုအမြင့်ကလေးတွေကောက်သိမ်းထားတာရှိတယ်နောက်ပြီးတော့ကျွန်တော်ထမ်းမိနေပါလိလုတ်တဲ့ခါကျရင်ထီရှူခိုင်းလေးတွေလေအဲ့လိုသိမ်းနေတော့ထီရှူခိုင်းလေးတွေကျွန်တော်သိမ်းနေအဲ့ဒါကြတော့ကျွန်တော်တို့ဒီသူ့ရဲ့အထစ်ထစ်ကလေးတွေကအုံးမင်းထမ်းမင်းလို့ပုံစံပေါ့အုံးမင်းဆိုနည်းနည်းတုတ်တယ်လေထမ်းမင်းဆိုနည်းနည်းတွတ်တွယ်လေးတွေဆိုမို့ပေါ့အဲ့လိုကွန်မန့်တွေကအစပေါ့နော်အဲ့အဲ့လိုအနေထားမျိုးလေးတွေကိုကျွန်တော်တို့ကြိုစုထားတယ်အချောင်းလိုက်တွေသိမ်းထားတယ်ဘယ်ချိန်မှာဘယ်လောက်ဖြတ်ပြီးသုံးမယ်ဆိုတာ ready made ဟိုမထားဘူးအစစ်နှစ်ကိုအချောင်းလိုက်ကိုထားထားတာပေါ့နော်ဟုတ်ကဲ့ဟုတ်နောက်တစ်ခုကျတော့ဟိုတော်တော်များများအမေးများတယ်မေးတဲ့အချိန်မှာကြားလို့ရှင်လဲဟိုဝါနာရှင်တွေကတချို့ကျွန်တော်တို့လောက်တာကိုသဘောကျပြီးမေးတာကျွန်တော်တော်တော်များများတွေ့တယ်နှစ်မျိုးပေါ့တစ်မျိုးကကျတော့သူကဘယ်လိုလဲဆိုတော့ဒါလဲကိုလိုင်မျိုးအောင်တို့ကိုစင်လင်းတို့လည်းအမေးခံရမှာပဲဝါသနာပါတယ်တစ်ခုခုတင်လိုက်လို့အာအကိုကြီးဒါလေးတင်ပေးပါရတယ်ကျွန်တော်တို့တင်ပေးမယ်ဒါကကိုတိုင်ခုနလိုမျိုးပေါ့ဘလောက်ခက်ခဲတဲ့နေရာမှာပဲဘလို့အတူမျိုးရကိုအလုတ်ပြက်ခံပြီးစဉ်းစားပြီးလုတ်ခဲ့တယ်ဆိုတာဒါကန်ကောင်းလို့ဒါအလုတ်မပြက်မရှိနေတာပေါ့နော်အဲတကယ်အဲ့လိုတွေးခဲ့တဲ့ဟာကြံကျွန်တော်တို့ပြန်မြကျင်တဲ့ခါကျသူတို့ကိုကျွန်တော်တို့ကကိုယ့်ထပ်ပူကောင်းတဲ့လက်ရမျိုးကိုလည်းကိုကဟိုတိစီကျင်တယ်လေအမျော်လင့်တယ်သူ့နာကိုဘာပြန်ယူရမလဲဆိုတာပြောကျွန်တော်တို့ကဒီဟာဘယ်တော့မှမပြီးပြည့်စုံနေတဲ့ဟိုဝန္ဒနာကြီးဆိုတော့လေနော်သူတချို့ကြတော့တကယ်ကောင်းပါတယ်အဲ့လိုလူတွေကြတော့ကျွန်တော်တို့မေးလာတဲ့ခါကျတော့ကျွန်တော်တို့ပြန်ပြောတဲ့အခက်ခဲဆုံးတစ်ခုကကျတော့ဗာလဲဆိုတော့ဟိုကျွန်တော်တို့ညီလေးဟုတ်တယ်ကျွန်တော်လှုပ်ထားတဲ့အပိုင်းတွေဘယ်အပိုင်းကိုသိချင်တာလဲအကုန်လုံးသိချင်တာပေါ့အဲ့ဆိုညီလေးဘာလှုပ်ထားတာရှိလဲဆိုဘာမှမရှိဘူးဗျာဘာမှမရှိဘူးဆိုတော့ကိုစင်လင်းဆိုလို့ရှိရင်ဟိုကိုလိုက်ပြောအောင်ဆိုလို့ရှိရင် तू ကဘယ်လိုမျိုးပြန်ပြောပြရမလဲဆိုတဲ့အတွေးလေးလည်းကျွန်တော်နည်းနည်းဘယ်လိုဖြည့်ရှင်းခဲ့တယ်ဆိုတာလေးတွေလည်းကျွန်တော်သိချင်တာပေါ့အဲ့ဒါဆရာနေအောင်နားနေနောက်တစ်ခုကျတော့ဒီကျွန်တော်တို့ကျွန်တော်ဆိုဒီအပြားလေးတွေပေါ့နေများတဲ့အမိုးလေးတွေပေါ့နော်တချို့ကြတော့အမိုးလေးတွေလောက်တာရှိတယ်ကျွန်တော်ပြောရတပြည့်စီတပြည့်စီဆိုတဲ့ဟာလေးတွေကတပြည့်စီပဲလူကတန်းမြင်လာဒီနောက်မှဆိုစက်ကူကတော့ကျွန်တော်ဒီပေညီစက်ကူလေးပေါ့အရင်ဆုံးဒီမှာကျွန်တော် ATM တုတ်လိုက်တယ်တုတ်ပြီးလို့ရှိရင်တပြည့်စီအစ်စ်ကအမွှေးပွားလေးတွေလေကျွန်တော်ယူပြီးတော့အထူပားလေးတွေကိုကျွန်တော်တို့ကလိုက်ကပ်ပြီးတော့ ready cut ထားတာရှိတယ်ကျွန်တော်ဆိုအဲ့လို ready ဒီ cut ထားတာအများကြီးပဲနောက်ပြီးတော့ကျွန်တော်ဟိုကျွန်တော်တို့ချင်းပြည်နယ်ကအမိုးလေးဆိုလို့ရှိရင်သူကဒီကျွန်တော်အောက်ပြအောက်ရတက်ကယ်လို့အမိုးတော့မသိဘူးသူတို့ကနည်းနည်းထူတယ်လေထူတယ်ဆိုထူထူလေးကတ်လိုက်ပေါ့ပြီးတော့မှကျွန်တော်တို့ဒီဒီဇိုင်းကတ်ကြီးခေါ်တယ်ပေါ့အလှလေးနဲ့ကိုလိုကျွန်တော်ညှက်ပြီးတော့လုပ်ပြီးတော့ညံရှိတယ်လို့ပေါ့ကိုအဆင်ပြေတယ်လို့ကိုတုံးတက်တယ်လို့ကိုပို့ပြီးတော့ဟိုတုံးလို့ရတဲ့ ready made ပုံစံလေးတွေပေါ့ကျွန်တော်ခုနမေးတဲ့ညီလေးတွေကိုပြန်မြကျင်တဲ့သဘောပါကျွန်တော်ဒီလိုမျိုးလေးတွေကတ်ပြီးထားထားတယ်ဆိုတဲ့ဟာပေါ့နော်အဲဒါဒါလေးသိရှိမယ်ပြရတယ်လို့ပဲပေါ့နော်ဒီဟာဒီ
complete ဆိုလဲဒီအပြားလေးပေါ်မှာတကျက်စီးရရတဲ့အမွေးလေးတွေကိုကတ်ပြီးတော့ဒါ combo လေးတွေလုပ်လို့ရတယ်ပေါ့နော်အဲ့လိုမျိုး diorama သမားတွေဟုတ်ပါတယ်ဗျဟုတ်တယ်ဒီလိုဖြတ်ထိုးညံလေးနဲ့ကိုစဉ်းစားပြီးတော့အတူဆုံးဟာလေးတွေလုပ်နိုင်ဖို့ရတယ်ဒါရေးကြည့်ရလေနော်ဟုတ်တယ်နောက်တစ်ခုကကျတော့ကျွန်တော်ဒီဒါကျတော့ဟိုကျွန်တော်တို့တက်ကဲအမိုးလေးခေါ်မှာပေါ့နော်ဒဏိတော့တက်ကဲတော့အဲ့လိုအမိုးလေးတွေကျွန်တော်တို့ဒီ traditional ရိုးရအိမ်လေးတွေတို့ဘာလို့ကိုစိတ်ကူးတဲ့ရှိတဲ့ဟိုဒီဟိုကြေးလက်အိမ်လေးတွေဖန်တီးမယ်ဆိုကြတယ်ဒါပေမဲ့ဘုန်းကြီးကျောင်းလိုမျိုးဟုတ်အရင်နှစ်ပေါင်း100ကျော်လောက်ကအမိုးပုံစံမျိုးကျွန်တော်ဖန်တီးတယ်ဆိုရင်ဒီလို come out come out အလွယ်တကူဝယ်လို့ရတယ် come out ကျွန်တော် come out အဝိုင်းနေပေါ့ come out ဟိုပူကြီးကြီးရကြင် come out အဝိုင်းကြီးကြီးဝယ်ပေါ့အဲအဲ့လို come out ရဲ့ဝဘိုးဘက်ပေါ့ဝဘိုးဘက်ကတခါတခါကျဒီအနောက်မှာရားတဲ့တယ်အကုန်တုတ်အောင်နော်တကြရားတယ်အဲ့ဒါကြာအဲအဲ့ဒီဝဘိုးဘက်ကိုကိုလိုချင်တယ်လို့အလိုင်းလေးတွေကသူကဒီလိုကိုအစင်းလိုင်းလေးတွေရှိတယ်အရှည်လိုက်လေးတွေဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ကျွန်တော်လိုချင်တယ်လို့ဒီလိုဒေါင်လိုက်တော့ကျွန်တော်မကစားဘူးကျွန်တော်အစင်းလိုက်ကစားတယ်ပြီးတော့ကျွန်တော်ကတ်ကြီးနဲ့ပေတံနဲ့လိုက်ချစ်တယ်ကိုစကေးညီတဲ့အခွက်ကလေးတွေပေါ်အောင်ပေါ့ကျွန်တော်ဆိုအရှိလိုက်ကလေးတွေချစ်တာများတယ်ချစ်ပြီးသားပြီဆိုလို့ရှင်ကိုလိုချင်တဲ့အမိုးဆိုင်ရပြီးမိုးကြီးလိုက်လို့ရှိရင်သူကအထက်ထက်ကလေးတွေနဲ့ရှီဟောင်းအမိုးတက်သားပြန်အမိုးလို့ပြောပေါ့နော်တွတ်တူတဲ့ပုံစံလေးတွေစင်နေပေါ့အဲ့မှာမှခုနလို weathering ဘိုင်းတွေပါလေဆေးဘိုင်းပိုကစားနိုင်ပိုကစားနိုင်လို့ပို့ပြီးတော့လှပတဲ့အိမ်လေးတစ်လုံးပေါ့နော်ပြပြနဲ့အိမ်လေးတစ်လုံးတဘောဝကျတဲ့အိမ်လေးတစ်လုံးဖြစ်လာမယ်လို့ထင်ပါတယ်ကျွန်တော်သုံးတဲ့ဟာလေးတွေပေါ့ဟုတ်ကဲ့အဲ့လိုမျိုးတွေဟုတ်နောက်တစ်ခုကကျတော့ဟိုတက်သားပြားနေရာမှာကျွန်တော်သုံးတဲ့နှီးပေါ့နှီးဆိုအလွယ်တကူသူများပြောမှဆိုလို့ရှင်နှီးကတော့ပြောလို့လွယ်တယ်ဈေးထဲမှာနှီးလို့ပြောလိုက်တာလည်းကျွန်တော်ဈေးထဲမှာကစွန်းရွက်ဒီပါတယ်ကိုအစီစီးတဲ့နှီးချမ်းတွေလောက်ပေါ့ကျွန်တော်တွေ့တာပါနော်တွေ့ဘူးတာပါနော်အဲ့အဲ့ဒါတွေနဲ့ပဲသုံးတဲ့ခါကျလို့ရှင်ဘာဖြစ်လဲဆိုတော့သူကပုံစံကျစကေးကျမရှိနိုင်ဘူးကျွန်တော်နှီးမှာနန်းဆွဲထားတဲ့နှီးလေးတွေရှိတယ်အဲ့ဒါဘယ်လိုလဲဆိုကျွန်တော်အလှရက်ထားတဲ့အုတ်ထုတ်ကျဲလေးတွေရှိတယ်ဟုတ်ကဲ့ဝါကမအပေါ်လေးတွေရှိတယ်အလှရက်ထားတာလေကျွန်တော် golf အုတ်ထုတ်ပုံစံလူလေးတွေရှိတယ်ကောင်းမှအုတ်ထုတ်ပုံစံလေးလည်းရှိတယ်လေအေးအဲ့ဒီအုတ်ထုတ်ကိုဗျာတစ်လုံးမှ1,000 2,000လေးရှိတယ်မနဲ့မျောနဲ့ဖျက်ပလိုက်ဖျက်ပြီးတစ်ချောင်းချင်းစီပြန်ဆွဲထုတ်ပြီးတော့မှနှီးချောင်းလေးတွေကျွန်တော်ရသူကနန်းဆွဲထားတဲ့တက်မို့သူကအထူပါနှစ်မျိုးရှိတယ်နည်းနည်းထူတဲ့ဟာကြရင်ကျွန်တော်တို့ဟိုအထူနေရာမှာသုံးပေါ့ပါတဲ့နေရာကြလို့ရှိရင်ပါတဲ့နေရာဝက်ချမ်းပြားလေးတွေတသားအပြားအနေနဲ့လိုက်ကက်ကျွန်တော်လိုက်သုံးတယ်အခုနောက်ပိုင်းကျွန်တော်ဒီနေရာတွေကိုသုံးတဲ့ခါကျတော့ဘာနဲ့တုံးလဲဆို PVC နဲ့ကျွန်တော်တုံးတာများတယ် PVC ကိုခဲတံနဲ့ကျွန်တော်ပြီးလိုက်တိုင်းပြီးတော့ဘာကြလို့ဆိုတော့အဲ့ PVC တုံးတက်ရခြင်းအကြောင်းအရာတော့ကျွန်တော်တို့ဟိုကိုလိုင်မျိုးအောင်တို့လို့ကျေးဇူးရှိတယ်လို့ပဲပြောရမှာပေါ့မြင်စရာတွေဆိုတော့အဓိကအရင်တော့ကျွန်တော်အဲ့ဒါမတုံးတက်ခင်တော့ဆို PVC ကိုမတုံးတာသူကအဖြူရောင်ကျွန်တော်ဆေးလည်းမတုံးတက်ဘူးနောက်တော့ west spine ထိုင်ရလဲကျွန်တော်မထည့်တက်ဘူးမထည့်တက်တဲ့ခါကျတော့ကျွန်တော်ကအဓိကအဲ့ဟာတွေခိုးခြင်းတဲ့အတွက်ကြောင့်မို့သူနဲ့နှီးဆက်တဲ့နှီးလေးတွေကိုတစ်ချောင်းချင်းစီအပင်ပန်းခံပြီးနေရန်အဖြစ်နဲ့လိုက်ကတ်တာနောက်ပိုင်းစီးဒီပါတွေလောက်တဲ့ဒီ wedding party west တွေကစားတက်သွားပြီဆိုတဲ့အခါကျလို့ရှင်တော့ပုံချမ်းရဖို့အတွက်ကိုအဓိကကျွန်တော်ရှင်းလိုက်တာပူလဲမြန်တယ်လိုက်ကက်စရာလည်းမလိုဘူးအချိန်ကုန်ခံစရာလည်းမလိုဘူးပေါ့နော်အပြီးတော့မှကျွန်တော်စီးကိုကစားတဲ့အခါကျတော့ပူပြီးတော့လှတဲ့အကွက်ကလေးတွေဟိုပြင်ချက်ကလေးတွေဖြစ်သွားတာပေါ့ကြည့်လိုက်ရင်တော့ပြင်ချက်ပဲပေါ့ဟုတ်ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုမျိုးတွေအဓိကတော့စီးပိုင်းအဓိကပူစိုးစံပြောပြရတဲ့ပုံစံမျိုးဆိုကျွန်တော်တို့ဒီ diorama ကိုဝါသနာပါတယ် diorama ကိုအဲလောက်တော့မယ်ဆိုရင်ပစ္စည်းတစ်ခုကိုယ့်လက်ထက်ရောက်လာပြီဆိုရင်ဘာပစ္စည်းပဲအဖြစ်ဖြစ်အဲဒီပစ္စည်းကဘယ်နေရာမှာအသုံးတည့်မလဲဆိုတော့ဟာမျိုးလေးကြည့်တတ်ဖို့အဲတွေးတတ်ဖို့ဒါပို့မှာဒီလိုမျိုးစိတ်ကူးလေးရှိမှဆိုရင်ကုန်ညာကိုတတ်မှရှားဘူးပေါ့နော်ဟိုတန်မိုးကြီးရဲ့ကုန်ညာရဲ့ကိုဝယ်ရမလို့ပဲနဲ့ကုန်ညာနေညာရနိုင်တာပေါ့နော်ဟုတ်ပါတယ်ဗျဟုတ်ကဲ့အခုဒီကျွန်တော်တို့ဒီကိုဗစ်ကာလအတွင်းမှာဆိုလို့ရှိရင်တော်တော်များများဟိုလူတိုင်းတော့ဝါသနာတစ်မျိုးစီပါကြတယ်ဗျနာမတော်ပါဘူးမွေးရပါဝါသနာပါနော်အဲ့ဒီဝါသနာပါတဲ့နေရာမှာကြာရင်သူခုနလိုဒီကိုဗစ်ကာလအတွင်းမှာကျတော့ကျွန်တော်လက်ရှိလုပ်နေတဲ့အလုပ်တွေအကုန်လုံးကဟိုအားသွားပြီလေအားသွားပြီဆိုလို့ရှိရင်ဒီဟာမှာစိတ်လွတ်လပ်လွတ်ဖြစ်တဲ့အနေထိုင်မျိုးတစ်ခုဆိုရင်ဟိုတချို့ကျတော့ဟိုအပြင်ထွက်ပြီးအပန်းဖြေတဲ့အနေထိုင်မျိုးလည်းမရှိဘဲနဲ့အိမ်ထဲမှာပဲဟိုနေထိုင်ရတဲ့ခါကျတော့ဒီလိုအတွင်းမြေတွေကတော်တော်များများဟိုပေါ်လာတဲ့လူတန်းစားတွေများတယ်ကျွန်တော်တို့ဒီရဲ့ scale ဘိုင်း model ဘိုင်းဒီပုံစံဒီ diorama ဘိုင်းနေကြည့်မယ်ဆိုရင်ဒီရွက်ပုံးသီးတွေကဒီကိုဗစ်ကာလအတွင်းမှာအများကြီးပေါ်လာတာတော်တော်လေးလက်ရကောင်းတာတော်တော်လေးဟုတ်တယ်ဗျာနော်လူသစ်တွေဟုတ်တယ်ဟုတ်တယ်ပိုလဲကောင်းတယ်ဟိုသူတို့ကကြတော့စိတ်ခံစားချက်တစ်ခုကြောင့်လုတ်တော့လုတ်တက်တယ်အချိန်လေးကတယောက်နဲ့တယောက်ပေးဖို့ညင်မတူတဲ့ခါကြတော့နောက်ပြီးတော့ကျွန်တော်တို့လိုမျိုးဟို line လေးပုံမှာတင်ထားပြီးတော့မမြင်ရတဲ့ဟာလေးတွေပေါ့သူတို့ကသူတိန်တာအခုကြတော့မှသူကဒီ social ကိုချပြတော့မှကျွန်တော်တို့လည်းလေ့လာခွင့်ရတယ်နောက်ပိုကောင်းတဲ့လက်ရရှင်တွေရှိတယ်ဆိုတာလည်းကျွန်တော်တို့အများကြီးသိကြရတယ်ဒီမှာဟုတ်ကဲ့ကွာဟုတ်ကဲ့အခုစိုးစားပြောသလိုအဲ့ဒီပုံးသီးတွေအများကြီးပေါ်လာတယ်ဒီကာလပါနော်အဲ့ဟုတ်တယ်အများကြီးတွေ့ရပြီးတော့အဲ့အဲ့ကျွန်တော်တို့ပြောရင်လားအဲ့ဒီဟိုဟာကျွန်တော်တို့နောက်မှလုတ်တယ်ပေါ့နော်ဟိုလုတ်ဖြစ်တယ်ပေါ့သူတို့ကတော့အရှိတုံးကတော့ဝါသနာပါတယ်ဒါပေမဲ့အချောင်းချောင်းချောင်း
ဒီဘက်နောက်ပန်းအလုပ်ဖြစ်တယ်အာတော့မဲ့ဆိုကျွန်တော်တို့တမ်းမှာနောက်ကျတယ်ဆိုပေမဲ့ဒီမှာကျတော့ကျွန်တော်ပြောတဲ့ဟိုနေ့ကပြောသလိုစီနီယာဂျူနီယာမရှိဘူးဆိုတော့နောက်မှလုပ်တယ်ဆိုပေမဲ့ဒီကကျွန်တော်တို့ရတဲ့ပညာအများကြီးအချို့ကိုသိတယ်ကျွန်တော်မဟိုဟာဟိုမလုပ်တတ်တာမျိုးပြီးရင်ဟိုသူဘာသုံးရတာကျွန်တော်မသိတာမျိုးအဲအဲ့လိုမျိုးလိုက်စင်စာရလာအောင်ကောင်းတဲ့နောက်တက်တွေတဲ့အများကြီးရှိတယ်အဲ့တော့ဟိုကပထမအရင်လုပ်တယ်ဆိုပြီးတော့ဟိုအရာရာသိနေတယ်မဟုတ်ဘူးကျွန်တော်ဆိုလည်းကိုယ်လိုက်မျိုးအောင်ပြောသလိုပေါ့အခုချိန်ဒီဟိုလေးလာတော့အဲဒါလေးကိုဘလို့ဒီနေ့ရောငါပါဘူးဘက်ကောင်ဖြစ်ပြီးကိုသုံးရင်ကောင်းတယ်စဉ်းစားရတော့ဒီလိုပဲဒီအရာကြီးကပုံမှားရတော့မရှိဘူးပညာရတိုင်းမှာတော့ဒီလိုပါပဲနော်ဒီဟိုနောက်မှလုပ်တဲ့လူစီကနေပြီးကနေမှဟိုခြေရလူကပညာပြန်ယူရလဲရှိတယ်ခြေရလုပ်တဲ့လူကနောက်မှပညာဟိုအပြန်အလှန်ပညာတရားတရားယူနေရတာပဲလေနော်စိတ်ကူးကစိတ်ကူးဆိုတာတရားတရားနဲ့မတူဘူးလေမတူတော့အဲသူ့စိတ်ကူးလေးကကိုမတွေးမိတဲ့စိတ်ကူးလေးဖြစ်ရင်သူ့စီကနေကိုပြန်ပြီးတော့အတူယူရမျိုးလည်းရှိမှာပဲလေပေါ့နော်ကျူပါပါတော့ကျူပါတယ်ကျူပါတယ်ဒေးတယ်နော်အဲ့ဒီတော့ဘယ်လိုဒီနေရာတို့ကိုဘယ်လိုလုပ်လိုက်ကြရလဲဆိုပြီးတော့ကျွန်တော်မေးတယ်အဲ့လိုမျိုးတိတိကျကျမေးတာပဲဟုတ်ဟုတ်ကဲ့စိတ်ကူးနဲ့အမြင်ကြတော့မတူတော့ဘူးနောက်ပစ္စည်းလည်းမတူကြဘူးသူတို့ကိုွေးပြီးတော့လောက်တာလေးရဆိုတော့ကောင်းတယ်တချို့ဆိုဟုတ်ကဲ့ပေါ့ကျွန်တော်တို့ကလည်းဆရာလုပ်ချင်တာမဟုတ်ဘူးဒီကတော့ sharing နဲ့ပြင်ရဒါလို့ဆရာလည်းကျွန်တော်ပြန်ယူရတာပဲဟုတ်အဲ့ကူလည်းမျိုးပေါ့နော်ဆိုရင်အဲ့ဒီစလုပ်တော့ဟိုဟာစလုပ်မဲ့လူကောင်းလေးတယောက်ပေါ့ကျွန်တော်အဲ့လိုမျိုးဟိုမေးတာဟိုအကိုပေါ့ဟာဟိုကျွန်တော်လည်းဘာပစ္စည်းတွေဝယ်ရမလဲပေါ့နော်ဆိုပြီးတော့သူတိတဲ့ဟာတွေသူတိတဲ့ဟာသူဝယ်ရမယ်ထင်တဲ့ဟာတွေကိုကျွန်တော်ပုံနေပို့လာအများကြီးပဲတကယ်သူ YouTube တွေဘာတွေကြည့်ထားတယ်ဗျာကြည့်ထားပြီးတော့အဲ့ရသုံးတဲ့လူမျိုးနိုင်ငံစီမှာသုံးတဲ့ဟာမျိုးတွေပေါ့အဲတကယ်ပစ္စည်းအကောင်းစားပုံစံမျိုးကြီးဆိုအဲ့ဒါမျိုးဆိုသူတို့အဲ့ဒါမလို့သေးဘူးလို့ဟိုဗျာဒါအခုမှစတော့မှာဆိုတော့ဟိုပါကိုကိုစိုးစံပြောသလိုပဲဒီမှာကဘာဘာလုပ်ထားတာရှိရဲဆိုဘာမှတော့မလုပ်ထားသေးဘူးဒီမှာခုမှစတော့မယ်ဆိုတော့ဘာတွေဝယ်ရမလဲဘာတွေဝယ်ရမလဲလဲကျွန်တော်မေးတယ်ဒါပေမဲ့ဓာတ်တွေဝယ်ရမလားဆိုပြီးတော့ကျွန်တော်ပြန်ပြောတယ်အပေါ်တွေကအများကြီးပဲအဲသူစိတ်ထားတဲ့ဟာတွေပေါ့အဲဒါမဟုတ်ဘူးလို့ဓာတ်တွေကအကိုဓာတ်ဝယ်နေတယ်ဆိုပေမဲ့ဝယ်လို့မလွယ်ဘူးပေါ့ဒီမှာဝယ်လို့မလွယ်ဘူးလို့ကျွန်တော်သိရတယ်အဲ့တော့ဟိုဝယ်လို့ရမယ်ရနိုင်မှာဟာလေးသူ့ကိုပြောလိုက်တယ်အဲ့ဒါလေးဝယ်အဲ့လေဝယ်ပြီးတော့ကိုစကြည့်ပေါ့သူပြောလိုက်တဲ့ဟာကျွန်တော်ပြောတဲ့ဟာလေးတချို့တော့ဝယ်ပြီးတော့သူပြောတဲ့ဟာကိုမရမကသူမှားလိုက်အများကြီးပဲဒီနေရာရတယ်သူတို့များပြီးတော့အဲ့လိုမျိုးကိုပြီးသေးပြီးတော့နောက်တလားလောက်လည်းနေတယ်နေတော့အဲ့ဒါအကုန်လုံးသူပြန်ပြီးတော့သူရောင်းလိုက်တယ်သူမလုပ်ဖြစ်ဘူးမလုပ်ဖြစ်ဘူးအဲ့လိုသူဘာမှသူမဆလိုက်ရဘူးပေါ့နော်ဆမဲ့သူဝုန်းဝုန်းတက်လာပြီးတော့မေးတယ်မြန်တယ်ပြီးတော့သူအကုန်လုံးပြန်ပြီးတော့သူရောင်းလိုက်တယ်ပေါ့ဟုတ်ကဲ့ရှေ့မဆက်ဖြစ်ဘူးအဲ့လိုမျိုးသူလည်းအများကြီးပဲရှိတယ်ဟိုစားလုပ်တဲ့အချိန်မှာလည်းသွေးဆူရလေပေါ့နော်ဒီဘယ်ဟာပဲပြောဒီစပြီးဝါသနာပါတဲ့အချိန်မှာသွေးဆူရစိတ်လောတယ်နော်အဲ့လိုဆိုတော့ကျွန်တော်တို့အဲ့ဒါဆိုရင်ကိုစင်လင်းပြောလို့ပေါ့နော်ကျွန်တော်ခေါင်းထဲဝင်လာကျွန်တော်ဒီနေ့အစီအစဉ်လေးရဲ့ဟိုအပိတ်ပေါ့နော်အပိတ်အနေနဲ့မြန်မာဒါနူရာမာတော့အစီအစဉ်အပိုင်းတည်းအပိတ်အနေနဲ့ကျွန်တော်ကိုစင်လင်းပြောတာလေးခေါင်းထဲဝင်လာပေါ့ဒီစတင်ချင်းအကြောင်းလေးပေါ့နော်ဒီကျွန်တော်စားလုပ်မဲ့လူတွေကသွေးဆူရလောတယ်ဆိုတော့အဲ့လိုမျိုးလေးတွေရှိတယ်ပေါ့နောက်တစ်ခုကကျွန်တော်တို့ page မှာဆိုရင်လည်းမေးများတယ်နောက်ခုနကကိုစိုးစံပြောသလိုပေါ့ကျွန်တော်ဝါသနာပါတယ်ကျွန်တော် diagram လောက်ချင်တယ်အဲကိုဘာဘလိုကနေဘလိုစလုပ်အောင်လဲအဲဘယ်ဟာဘလိုလုပ်ရလဲညီလေးဘာလုပ်ထားတာရှိလဲဆိုတဲ့အချိန်မှာကျွန်တော်ဘာမှလုပ်ထားတာမရှိဘူးပေါ့နော်အဲ့လိုမျိုးကိစ္စလေးကိုကျွန်တော်တို့ကဒီကနေကိုတို့အနေနဲ့အကြံပေးစေချင်တယ်ပေါ့နော်ဒီစတင်ချင်းလူတွေကဝါသနာပါတယ် diagram ကဝါသနာပါတယ်ဘလားဘလိုစရမလဲဆိုတဲ့လူတွေအတွက်ကိုဒါအဖြေလေးပေါ့နော်သူတို့အတွက်ဒါစတင်ချင်းမှာဘယ်လိုစရမယ်ဆိုတဲ့ဟာလေးကိုတစ်ချက်အကြံပေးပါအောင်ပေါ့ဟုတ်စလုပ်တယ်ဆိုတော့သူတို့ကအဓိကဟိုပစ္စည်းဝယ်ဖို့အရင်ဦးဆုံးသူတို့ကခေါင်းထဲအရင်နောက်တော့ဟိုဒါကျွန်တော်အမြင်ပေါ့နော်ကျွန်တော်မြင်လို့ဆိုတော့အဲ့ဒီဟာထက်ကိုတကယ်လုံးချင်တဲ့စိတ်ဒါကျွန်တော်ကျွန်တော်သူဝါသနာပါတယ်ဗျာဒါသူဝါသနာပါလို့ပဲသူဘာတွေကစဝယ်ရမလဲဘာလုပ်တင်လဲဆိုတာအတွေ့သူစပေါ်လာတာအဲ့တော့သူပြတာဝါသနာပါတင်းနေတယ်အပိုင်းတော့သူလာပြီးတော့ပြောမှာမဟုတ်ဘူးအဲ့တော့အဓိကလုံးကျင်တဲ့ space ရှိဖို့တော့လိုတယ်ဗျကျွန်တော်ကစားလို့တူတာအေးပေါ့အဲလွန်ခဲ့တဲ့၄-၅နှစ်လောက်ကအဲ့လိုဘာမှဝယ်ရမယ်လည်းမသိဘူးဘာကျွန်တော်ကြတော့စိတ်နေဗျညဒီနေပဲလို့နည်းနည်းစိတ်နေဆိုကျွန်တော်လည်းကျွန်တော်အလုပ်လွန်ခဲ့တဲ့၅နှစ်ဆိုအင်တာနက်ကလည်းအခုလောက်ကြီးဟိုခက်မစားဘူးပေါ့နော်ပြီးတော့ဒီဘက်ကအခုချိန်ကြီးဗျကျွန်တော်နည်းနည်းစိတ်နေဟိုဒီလိုမျိုးကျွန်တော်ဟိုခုအလုပ်လည်းတော့ရှိနေတော့လीဒါကိုလည်းကျွန်တော်အားတဲ့အချိန်မှာလုပ်ဖြစ်တယ်ဆိုတော့နည်းနည်းတချို့ဆရာသမားတွေကိုတဲ့စီနီယာလူတွေနည်းနည်းတော့စိတ်နေအဲတော့ကျွန်တော်စလို့တော့ဆိုအဲလုံးချင်တဲ့စိတ်ရောရှိတယ်။ငါဒါမျိုးတွေငါအရန်ဝါသနာပဲငါလုံးချင်တယ်ဟိုဘယ်လိုစလို့
ဘူးမှလည်းမမေးပြဘူးဘာမှလည်းမသိဒါပေမဲ့အဲ့စိတ်တော့ရှိအဲ့တော့ဘာလို့လဲဟိုဆောနာကျွန်တော်ပြောသူပေါ့အလွယ်ရမဲ့ဟာမျိုးတွေဒီနေ့ကလည်းကျွန်တော်စတာအရင်ဆုံးလက်တွေးတဲ့သဘောမျိုးပေါ့နော်ကိုနော်အလွယ်ရပစ္စည်းလေးတွေဒိုင်မရာမအသေးစားလေးတွေအရင်ကိုယ်တိုင်စလှုပ်ဆန်းကြည့်တာပို့ပြီးကောင်းတာပေါ့နော်အဓိကဝါသနာလည်းအဓိကပါနေမယ်ဝါသနာပါတာထက်ကိုတချို့ကဝါသနာပါတယ်လုံးဝမလုပ်ဖြစ်ဒါပေမဲ့ကျွန်တော်ကဝါသနာလည်းပါတယ်အားတဲ့အချိန်လေးမှာလည်းနည်းနည်းတခုတော့ငါစမ်းကိုစမ်းကြည့်မယ်ဆိုတဲ့စိတ်ကလည်းအဲ့ဒါအရေးကြီးအဲ့ဒါရှိနေတယ်အချိန်ရောလိုတာပေါ့နော်အဲ့အားတဲ့အချိန်လေးမှာကိုယ့်ကိုစတယ်ဟောငါဒါသုံးကြည့်ဒါနဲ့ငါနဲ့အဆင်မပြေဘူးငါတခြားကဘာလိုက်ရှာမလဲရှာတယ်ကိုယ့်ကကိုယ်ပဲရှာတယ်ပေါ့ဟိုကအလွယ်ရတဲ့ဟာမျိုးတွေရှိတယ်ဗျာဘယ်လိုလွယ်လွယ်ဟာမျိုးတွေပြီးတော့အိမ်မှာမြင်တွေ့နေတဲ့အဲသုံးမြစ်ပစ္စည်းမျိုးတွေအဲဒါပေါ့လို့ပါလို့ပေါ့နော်အဲဒါမျိုးတွေနဲ့ပဲစပြီးတော့ကျွန်တော်ဟိုလုတ်ခဲ့ရတာပေါ့နော်အခုချိန်ပြီးဟိုဆိုတော့ကျွန်တော်စားလို့မဲ့လူတွေအတွက်အနေနဲ့အရင်ဥပုံတော့ဟိုဘာပုံဖြစ်ဖြစ်ပုံဆွဲသလိုပေါ့ဗျာဝါလုံးပဲဆွဲဆွဲဘာပဲဒါပေါ့အဓိကအခုလောက်တော့စားလို့ဖြစ်ပေါ့အဲကိုစားပြီးစမ်းကြည့်လိုက်စမ်းကြည့်ရင်းထဲမှာကိုသိကျင်တာကိုထပ်မေးသွားတာပုံပြီးအဆင်ပြေမလေးဘူးနော်ဘာမှမလုပ်ရသေးဘူးဘာမှမစားရသေးပဲနဲ့အဲမေးမယ်ဆိုရင်ဖြည့်ရလူကလည်းဘာချေလို့သူ့ကိုဘာချေလို့ဖြည့်ရမှန်းမသိဘူးဆိုတဲ့အပိုင်းဖြစ်သွားမှာပြောလို့ရှိရင်တခုရှိရဟုတ်တယ်လေဟာပုံစံတွေကအများကြီးရှိတယ်ကြိုးကအိမ်ဆောက်ချင်တာလားဒါပေါ့ကိုယ်စံလိုမျိုးအရှေ့အောင်အမွေနှစ်ပုံစံမျိုးတွေလုပ်ချင်တာလားကိုကိုလိုက်မျိုးအောင်လိုမျိုးအဲ forest ပုံစံဆောက်ချင်တာလားတောဟုတ်လေးလားဒါမှမဟုတ်အိမ်လေးရတာဟိုအများကြီးရှိတယ်ဒါပေမဲ့ကိုစိုးစံလိုမျိုးလုပ်ချင်ရင်ကုန်ကျစရာတစ်မျိုးလိုမယ်ဗျာကိုလိုက်မျိုးအောင်လိုမျိုးရှင်ကိုယ်နဲ့မျိုးတော့တုံးတဲ့ဟာမျိုးလေမတူမတူကကုန်ညာတစ်မျိုးလိုပဲကျွန်တော်လုံးနေတဲ့ဟာမျိုးလေးလိုတယ်အကုန်ညာတစ်မျိုးထက်လို့အဲ့တော့ तू ဘာလုံးချင်မှန်းမသိဘူး तू ကစမေးတယ်အကျွန်တော်ဒိုင်အိုရမတစ်ခုလုံးချင်တယ်ဘာလို့လဲဆိုတော့မသိဘူးကျွန်တော်ဘာပြောဟုတ်ကဲ့ तू ဘာလုံးချင်မှန်းမသိပဲကိုကအကြမ်းလေးလို့အဲအဲ့တော့ကျွန်တော်ကသူ့ကိုပြောလိုက်တယ်အခုဘာလုံးချင်ဟာဘာသာဘာလုံးချင်တာလဲဒီမှာဟိုနေကြီးကတရလမ်းလားနေကြီးလမ်းလားတော့အိမ်ဆောက်ချင်တာလားအဲဒါအဲ့လိုမျိုးအိမ်ဆောက်ချင်တယ်ဆိုတော့ဗျာလွယ်တယ်ပီပီစီဘုတ်တူတူမယ်အလွယ်လေးပေါ့ဟုတ်အဲ့လိုမျိုးဘုတ်လေးကိုလွတ်လွယ်အားလေးလိုမယ်ပင်ကော်လိုမယ်ဓာတ်လိုမယ်ဒါဆိုရင်လည်း basic စလို့ရပြီဘာမှထွေထူးမလို့ကိုကိုတိုင်းအထိုင်းလေးအောင်စတင်ခြင်းလေးတစ်ခုလှုပ်ထားပြီးတော့မှအဲကိုလှုပ်ထားတဲ့လက်ရပေါ်မှာအမလက်ရကိုပြပြီးတော့လိုအပ်ချက်လေးတွေမေးတာတော့ပုံချမ်းလေးတွေမေးတာတော့ပို့ပြီးတော့အဆင်ပြေတာအခုမှစလို့မယ်ဆိုပြီးတော့ဟိုလိုသမျှပစ္စည်းတွေအကုန်လုံးကိုဝယ်ဖို့ဆိုတာလည်းတော့မဖြစ်နိုင်ဘူးကျွန်တော်ဆိုတော့ဆုံးစုနာအကုန်ပြောသလိုပေါ့ဟိုဝယ်လိုက်ပြီးတော့ဟုံးဆိုသွေးစုပြီးတော့စိတ်လွယ်ဝယ်လိုက်ရင်ကိုပြီးရင်အကုန်ပြန်ရောင်းရရင်ဂျင်းတိပေါ့ရှုံးပါပဲအဲ့တော့ဒီလိုမျိုးဟာလေးတတိထားဖို့လိုတာပေါ့နော်ဟာတဏှကိရာတွေကျွန်တော်မှထားပါတော့အထိုက်ပြောပေါ့နော်ဟိုလောက်တာလဲကြာတဲ့အချိန်မှာတွန်းလိုက်ရင်ဟာဒါလေးကငါလိုမယ်ဆိုဝယ်ထားလိုက်ဝယ်တော့အဲ့လိုမျိုးပြေးဝယ်ဝယ်နေကိုကိုကိုကလက်နက်ကိရာတွေအများကြီးပြောကုန်ကျန်းနေရလဲအဖြစ်ဖြစ်ဆုံးဆုံးနေအများကြီးဖြစ်လာတယ်အဲ့တော့ကိုအဲ့ဒီနေရာလေးမှာဟာငါဒါလေးလုတ်ချင်တယ်ဆိုရင်အဲ့ကိုရဲ့ကုန်ကျန်းတွေကိုကိုရှာလိုက်ရင်အဲ့ဒါလေးနဲ့လုတ်လို့ရမယ်ပုပ္ပတိအဲ့ဒါမျိုးတွေပေါ့ဟိုလိုမဝယ်တော့ဆိုတော့ဒီကဆိုလို့ကျင်တာဖြည်းဖြည်းချင်းပြေသွားလိမ့်မယ်ဟုတ်ကဲ့ဟုတ်ဒါပေမဲ့ဆက်ဆောက်ချင်းလုံးမယ်ဆိုတော့တစ်ခုလောက်တော့သူဘာလုတ်ချင်တာလေးအရင်တွေးလဲပေါ့နော်အဲ့အတွက်လိုတဲ့ဟာလို့အရင်ကဝယ်လိုက်မဟုတ်ရင်တချို့ဟာတွေကကြောအကြိုက်ထားလို့မကောင်းတာမျိုးကော်လို့ပါလို့နော်အဲ့ဒါအဲ့ဒါလေးကုံသွားတာထောက်သွားတာမျိုးမလိုဘဲနဲ့ဝယ်ထားရင်ဖွင့်ဆုံးမှုတွေချိုးရှိတာပေါ့နော်ဟုတ်လို့လည်းလုံးဖြစ်မှမထင်ဘူးအကုန်လုံးကြီးဝယ်ထားပြီးရင်လေဆွဲဆုံးကြီးလုံးဖြစ်မှလို့မထင်ပါဘူးအဲ့တော့အဓိကကိုလုတ်ချင်တာလေးကိုကောင်းတဲ့အရင်တွေးလိုက်ပင်အဲ့အတွက်ဘာလုပ်လဲဆိုတော့ကျွန်တော်လာပြီအဲတော့ကျွန်တော်သိချင်တော့လာပြီဟုတ်ကဲ့ကျွန်တော် channel မှာလည်းဒါကိုလို့ရှိနေတာဆိုတော့လေဒီ channel ဒီလို post တွေအောက်မှာလည်း comment နဲ့ဝင်မေးလို့ရတယ်ကျွန်တော် channel ကို messenger ကနေပို့မယ်ဆိုရင်ကျွန်တော်တစ်ဆင့်ပြန်ပြီးတော့ကိုယ်တိုင်မျိုးအောင်ကိုစူးစမ်းလို့ကိုဟိုဇင်လင်းတို့တစ်ဆင့်ပြန်မေးပေးရလေအမြင်အဲကိုလည်းရလေးပြန်ပြီးအဲ့လိုမျိုးပေါ့ဟုတ်အဓိကတော့ကိုလုတ်ချင်တဲ့ဟာလေးခေါင်းနဲ့တွေ့ရလဲပို့ကောင်းတယ်ဟုတ်ကဲ့ဆက်လုပ်မယ်ဆိုရင်ဟုတ်ကဲ့ပေါ့ကိုလိုင်းမျိုးရောအဲ့လိုမျိုးတွေအဲလာပြီးအကိုကျွန်တော်ဝါသနာပါတဲ့အဲဘယ်လိုဘယ်လိုစရမလဲအဲ့လိုမျိုးလာမေးတဲ့ခါမှရောအကိုဘယ်လိုပြန်ပြီးတော့ခြေချားပေးလဲကိုတို့တို့ကောအကြံပေးလဲဟုတ်ကိုစင်လင်းပြောသလိုပဲပေါ့အဓိကကတော့ဟိုစလုပ်ဖို့အရေးကြီးဆုံးပဲကျွန်တော်လည်းအကြံဉာဏ်ပေးချင်တာတော့စလုပ်ပါစလုပ်ပြီးတော့အဓိကစပိုင်းမှာအများကြီးမဝယ်သေးနဲ့ဟိုကိုဘယ်လန်းကိုသွားမယ်ဆိုတဲ့ဟာလေးအရင်လုပ်ကြည့်ပေါ့နော်လုပ်ပြီးတဲ့ခါကျအဖြည်းဖြည်းနဲ့ဟိုအဆင်ပြေလာပြီးဆိုတဲ့ခါကျတော့အဖြည်းဖြည်း invest လုပ်သွားပေါ့နော်အဲ့လိုမျိုးအဓိကကျွန်တော်တို့တွေလည်းလူစလုပ်တဲ့အချိန်မှာစိတ်ကူးပုံဖော်တာပဲဒါလေးကိုဘယ်လိုလုပ်မလဲဆိုဘာတွေလိုမလဲဘာတွေထည့်မလဲဆိုတဲ့ဟာလေးကိုအဘိုင်ပစ္စည်းတွေတုံးမလဲပေါ့နော်ဒါအဲ့ဒါမျိုးစဉ်းစားရတာပေါ့အဲနောက်တစ်ခုကကြတော့ခုနပြောသလိုပဲဟုံမသွားဘူးဟာဒီကြပဲအများကြီးဝယ်လိုက်တယ်ဒါဒီလည်းမတုံးပြီဆိုရင်မမျိုးဘူးလေကောင်းတယ်အဲကျွန်တော်တို့လည်းစစချင်းတော့ကြီးကြီးလေးလေးနဲ့စတာပဲအများကြီးမဝယ်ဘူးပေါ့နော်အဲ့လိုမျိုးဖြည်းကိုလုံးတက်လေးကိုလုံးတက်လေးတစ်ခုရလာမှပစ္စည်းဝယ်မယ်ဆိုရင်ဘယ်ပစ္စည်းကလိုတယ်ဘယ်ပစ္စည်းကတော့ကိုနဲ့မလိုဘူးဆိုတာလေပိုတိတဲ့အတွက်ကြောင့်ဒီကိုတော့ဒီပတ်စံပိုလဲထိရမယ်လေကိုနော်
ဟုတ်တယ်တချို့ဆိုရင်ကျွန်တော်တို့ကဟို tools နေနေဘာနေနေကြတယောက်နဲ့တယောက်နဲ့အကြိုက်ဆိုတာရှိတယ်။ဥပမာမြေကြီးဆိုလဲကိုစင်းနေသူသဘောကြတဲ့မြေကြီးကတမျိုးရှိတယ်ကိုသဘောကြတဲ့မြေကြီးပေါ့နော်ဒါ tools ဆိုလို့ရှိရင်လည်းတချို့ကဓာလေးဆိုရင်ကိုကအချောင်းဆိုရင်ရှိကြတဲ့သုံးလာတဲ့ဟာအဟောင်းလေးဆိုမယ်လေအဲ့ဒါလေးပဲဆက်သုံးနေတာပြုဟိုတယောက်နဲ့တယောက်အကြိုက်ပေါ့အဲ့ဒါမျိုးပြီးရှိတတ်တယ်လေအဲ့တော့じゃအဓိကတော့လုံရင်းနဲ့အဲ့ဒါလေးကိုကသုံးသွားရင်ပို့အဆင်ပြေတယ်ကျွန်တော်တို့ရှိကိုမေးရင်ညာကျွန်တော်တို့ကဘာပြောပြလို့ရတယ်ဆိုတော့အဲ့ဒီ local မှာပေါ့ဘယ်မှာရနိုင်လဲကျွန်တော်တို့ဘယ်ပစ္စည်းကိုသုံးတယ်ဒီဟာဆိုရင်တော့ YouTube မှာတင်ထားတဲ့ပစ္စည်းတခုကကျွန်တော်တို့ရှိမှာဆိုရင် local မှာဆိုဘယ်ပစ္စည်းကိုအစားထိုးပြီးသုံးလို့ရတယ်ဆိုတာမျိုးကျွန်တော်တို့အကြံဉာဏ်ပေးလို့ရတယ်ကျွန်တော်တို့အတွေ့အကြုံနဲ့ပေါ့နော်အဲ့ဒီမှာဟိုကစေးအတိုင်းတပုံစံနဲ့ကြီးမရအောင်တော့ဒီဆက်ဆုံးပေါ့ဒီလိုလေးတော့ကျွန်တော်သုံးတယ်ဆိုတာမျိုးရှိတယ်အခုနောက်ပိုင်းဆိုရင်ပစ္စည်းကနည်းနည်းပိုးပြီးတော့ရှားလာတယ်ရှားတာလည်းရှားတယ်ဆိုပိုးပြီးတော့အစားထိုးပြီးစဉ်းစားရမှာပေါ့အဲ့လိုမျိုးအဓိကကျွန်တော်တို့ရှိလာအကြံဉာဏ်ပေးကျွန်တော်တို့လုတ်တဲ့နီးလေးတွေကိုကျွန်တော်တို့ကပြန်ပြီးတော့ sharing လုပ်မယ်ဆရာလုတ်တာတော့မဟုတ်ဘူး sharing လုတ်တော့เนาะအဲ့လိုမျိုးဒါတော့ဒီလိုလေးတွေကျွန်တော်တို့ကလုပ်လို့ရှိတယ်ဆိုတော့ scale မှာဆိုရင်ဘယ်အချိန်ကြာတယ်ပြောပြလို့ရတယ်အဓိကတော့စလုပ်ဖို့ပါပဲစလုပ်ရင်းနဲ့အဓိကတော့ဒါကိုစလုပ်ဖို့ကိုလက်တွေ့စပြီးလုပ်ဖို့ပဲအရေးကြီးတာပေါ့เนาะကျွန်တော်တို့ဒီဟာ channel ကလည်း hobby channel မြန်မာကလည်းခုနကိုတိုင်မျိုးပြောလို့ပေါ့ကျွန်တော်နောက်ပိုင်းကျရင်လည်းအခုဒီခေတ်ကာလကျကျွန်တော်ရိုက်ကူးရေးခဏနားထားတာပေါ့เนาะဒီရိုက်ကူးရေးတွေပြန်ပြီးလုပ်လို့ရတယ်ဆိုရင်ကျွန်တော်တို့ကကိုကိုရိုနဲ့အတူတူပေါ့ဒီရန်ကုန်မှာပဲဖြစ်ဖြစ်မန္တလေးမှာဖြစ်ဖြစ်ဒီဝယ်လို့ရတဲ့ရောင်းတဲ့ဒီ hobby ပစ္စည်းတွေဒါမှမဟုတ်ပစ္စည်းတွေရောင်းတဲ့စိုင်တွေကိုလည်းကျွန်တော်တို့ကိုယ်တိုင်တွားရောက်ရိုက်ကူးပြီးတော့ဘလို့နေရာဒီမှာဒီစိုင်တွေရှိတယ်ဘာတွေဝယ်လို့ရတယ်ဆိုတာလဲကျွန်တော်နောက်ပိုင်းအစီအစဉ်တွေမှာဒါတင်ဆက်ပေးဦးမှာပါပေါ့ဟုတ်ကိုစိုးစံဟုတ်ကိုဒီကိုကမြန်မာဟူးတွေလောက်တယ်ဆိုတော့လေအဲ့လိုမျိုးကြည့်ပြီးတော့ဒီလိုမျိုးမြန်မာဟူးတွေလောက်ချင်တယ်အဲဘလို့လောက်ရမလဲပါအဲ့လိုလာမေးရတယ်ရောကိုကြုံဘူးလားကိုအကြံရောကိုဒါအခုအနေနဲ့ရောဘလို့အကြံပေးပြလဲကိုဟုတ်ကြုံမှုတယ်ဗျအခုချိန်ကြီးလည်းကြုံနေတော့မယ်ဒါပေမဲ့ပြောချင်တာကခုနလိုပေါ့ဟိုဘယ်လိုပြောမလဲစလုပ်တော့ဝါသနာတော့ပါတယ်သူစလုပ်ဖို့တည်းဘယ်ကစရမယ်မသိတဲ့ဟာကြတော့ကျွန်တော်တို့ကပြန်ပြောရတာလေဒီနည်းနည်းခတ်တယ်ဝါသနာပါမယ်တော့သိတယ်ဒါပေမဲ့ခုနလိုကျွန်တော်လုပ်တဲ့တိတိလေးတွေလည်းသူ live လုပ်တဲ့ချိန်မှာ live လုပ်တယ်မှာဒါပေမဲ့သူလုပ်တဲ့ level မှာလည်းသူအလှဆုံးရှိလားဆိုတာမျိုးလည်းကျွန်တော်တို့ကသိကျင်တယ်လေကိုမလုပ်တတ်တာသူရှိရသိကျင်တယ်သိတော့မှကျွန်တော်တို့ကအပြုတ်တဘောနဲ့ပြန်ပြီးပြောပြလို့ရမှာပေါ့ဒါပေမဲ့တော့ဟိုလုပ်လိုက်ပါကိုဝါသနာပါတယ်ဆိုလို့ရှိရင်နောက်ဆုံးဟိုတုတ်ချောင်းလေးတစ်ချောင်းနဲ့ဒီကျွန်တော်ခဲတန်ချွန်းနဲ့ဓာလီနဲ့တခုရှိနေလို့ရှိရင်လည်းကိုစိတ်ဝင်စားတဲ့ဟာလေးတခုဟိုချစ်ပေါ်တဲ့စိတ်ထဲရှိတဲ့ဟာကိုခေါ်လိုက်တဲ့ခါကျတော့မှအကော်ရှိရင်ကော်လေးကအလွယ်တကူဝယ်လို့ရတဲ့စူပါဂရုတရားတန်လေးနဲ့ကော်ကတ်လို့ရရင်ပြီးရောဆိုတော့ကတ်လက်အနေထားလေးကိုကတ်ကြည့်လိုက်အဲ့မှာမှတဖြည်းဖြည်းကျွန်တော်လည်းအဲ့လိုပဲစားခဲ့တာဆိုတော့လေစရင်လည်းတကယ်တမ်းဒီသူ့တုံးရမယ့်ပစ္စည်းကရိယာလေးဆိုတာကျွန်တော်ထင်တယ်တော့ဒုတိယဒန်စာလောက်ပဲရှိမှာပထမတော့သူ့ရဲ့အတွေ့ပဲအတွေ့နဲ့သူလှုပ်ချင်ပိုက်ချင်တဲ့ပုံစံပေါ်မှာသူဒီနေရာမှာထရံလေးအတွက်လိုတယ်ဝါလေးလိုတယ်ဆိုလို့ရှိရင်ဒီဟာလေးအတွက်ကိုသူတွေးတော့ကြံဆိုင်နေတယ်တဖြည်းဖြည်းဟိုတီးကနေအချောတက်လှုပ်လို့ရမယ်အချောလေးတွေလှုပ်ကြည့်ပါအဲ့အချောလေးလှုပ်နေတဲ့ပုံမြန်လာအောင်ခုနကျွန်တော်ပြောတဲ့ဝါခမောက်လေးတွေတုံးလိုက်ပုံမကောင်းလားဆိုပို့ပြီးအချိန်တိုးတယ်ပို့ပြီးကြီးရောက်လာတယ်အဲ့ဒီလိုအမိုးလေးတွေကအဲ့လိုစစင်းစားတဲ့အခါမှာအဓိကတော့အရေးကြီးတာကတော့ဟိုလှုပ်ဖူးလိုက်မှလှုပ်လိုက်မှဒီဟာလေးတွေရေတုံးလာမယ်ပုံစံပို့ပြီးတော့ညံလာမယ်ပို့ပြီးဒီဟာလေးတုံးလာမယ်ဒီမှာပစ္စည်းတွေဝယ်တာပို့ပြီးတော့ကျွန်တော်အကြံပေးခြင်းနဲ့နှုတ်မဆိုလို့ရှိရင်ကိုစင်လေးအောင်ပြောဆိုလို့ပြန်ရောင်းရမှာပဲမရောင်းရင်လည်းအလှထားမှာကျွန်တော်မှလည်းအခုချိန်ကြီးအလှထားတာဒီ Everest တွေပါလို့ဆိုလဲဟိုထားထားတဲ့တစ်ခါမှမဟုတ်ဘူးဒီတိုင်းတိတ်နာတာတွေရှိတယ်ဗျာအဲ့လိုလေးတွေပေါ့နောက်ပြီးတော့ကျွန်တော်တို့အဓိကဒီ Dion Raman ဆိုလို့ရှိရင်အဓိကတဘာဝကြားမှုကိုလုပ်မယ်ဆိုရင်ကျွန်တော်အကြံပေးခြင်းတာကိုရှိမှရှိနေတဲ့ figure လေးတစ်ခုပဲဖြစ်ဖြစ်โอ้ไตไตเกสกาลีดูเฟซบุ๊กพอเอยาวุฒิตัวคู่กว่าอะหละตะบ้อเนี่ยตั้งท่าได้กูสิทธิ์แท้มาที่อ่ะตบาวะจะได้อะยาลีนี่ရှိတယ်ဆိုရင်ဟိုไดโอรามาလို့မျိုးกูอ่ะอะหละစင်ဒီဂျီโดလေးတဲ့မှာတင်းထားခြင်းနဲ့စိတ်ကတော်တော်များများရှိကြမှာပဲဟုတ်ကဲ့ဟိုအဲ့ချိန်ကျတော့ဒီဟာကြီးရှိမှဒီဟာလုံးမှဒီလိုမျိုးဆင်လို့ရတဲ့အဖြစ်မျိုးထက်ဆိုင်ရင်ကိုတိုင်ခုနနေရာလို့ကျွန်တော်တို့ပြောပြတဲ့ ATM call လေးနဲ့တဲလေးဖြူပြီးတော့မှเนาะဟိုတဘာဝကြက်ကြအရောမျက်ပင်လေးဆိုလဲဝယ်လို့ရတယ်အဲ့မျက်ပင်လေးတွေဆိုလဲလက်နဲ့ဖြူတာတဲ့ကျွန်တော်တို့ဒီ breast applicator လေးဒီဘာလေးဒီပေါ့အဲ့လိုမျိုးနဲ့ပြန်ပြောင်းတုံးလိုက်လို့ရှင်အဓိကအဲ့ဒီရဲ့မျက်ပင်လေးတွေစိုက်တဲ့ပုံစံမျိုးလေးတွေပေါ့နော်တိသွားပြီဆိုလို့ရှင်ဘာအဆောက်ဦးမှမပါနဲ့ဦးဒီလမ်းလေးနဲ့ဒီမျက်ကလေးနဲ့ဒီကြောက်တုံးလေးတစ်ခုလောက်ကိုအရင်ဆုံးဒီ landscape ချကြည့်လိုက်လို့ရှင်အဲသူကောင်းကောင်းလေးတဘောပေါ့အဲ့ဒီချိန်မှာ WhatsApp လေးမှာလဲကျွန်တော်မြင်နေတယ်ထင်မလားဟိုလက်ကသင်းရိုးလေးမှာလှဲလေးနဲ့ဒီလေးနှစ်ယောက်နဲ့ဒါလေးဆိုဘာမှမပါဘူးလေရှင်းရှင်းလေးပဲဒါပေမဲ့ရမ်းလာတယ်ပေါ့နော်အဲ့လိုမျိုးလေးတွေရှင်းရှင်းလေးနဲ့ရိုးရိုးလေးနဲ့ဟိုဖန်တီးလို့ရတာလေးတွေလည်းကိုလက်သွေးရည်နေနဲ့ဘီကနာတွေနေနဲ့ဖန်တီးမယ်ဆိုရင်ကောင်းတယ်လေနော်အဲ့ရာလေးဆိုတော်တော်လေးပါပဲအဲ့ကောင်ဆိုရှင်းရှင်းလေးပဲလေကတင်းရိုးလေးပါတယ်အဲ့လဲဝင်းလေးအဲကျွန်တော်ဟိုဟာလှဲလေးပါတယ်စပါးကောက်ရိုးပုံလေးပါဒါလေးပဲ
ဟုတ်ကဲ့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 ဟုတ်တယ်ဗျအဲ့အဲ့အဲ့လိုမျိုးအမြင်လေးတွေနဲ့ကျွန်တော်လောက်ထားတာ5ခု6ခုလောက်တော့ရှိတယ်အမှန်ဆိုရင်ကျွန်တော်ကအဓိကဘယ်လိုပြောမလဲဒီခုနဟိုကိုလုံးမဲ့ base ပေါ့အပြားအရွယ်အစားကိုအဓိကကိုစိတ်ကူးပေါ်လာတဲ့ဟာလောက်တယ်ပေါ့ကိုကဟိုဘာကျမ်းမှမရှိဘူးလောက်တော့လောက်ရှင်တယ်ဆိုလို့ရှိရင်ခုနလိုဟိုမြေကြီးဖြစ်ဖြစ်ခင်းလိုက်တာမျိုးတွေပေါ့ခင်းပြီးတော့မျက်ပင်လေးတွေနဲ့ကိုတောင်ကုန်းပုံစံလေးကမှုပုံစံမျိုးလေးတွေကိုခင်းလိုက်မှတဖြည်းဖြည်းအကြံပေါ်လာပြီဆိုလို့ရှိရင်တော့ဒီပြင်းနောက်ဆက်တွဲလုပ်နေတဲ့အစဉ်တော့ပေါ့ဆိုဆိုလို့ကျင်တာဒီဟာကြီးရှိမှဒီဟာလောက်ရတဲ့အဖြစ်မျိုးဆိုရင်ဒါကကျူတင်တွေးထားလို့ကိုလည်းဒီရဲ့သုံးရမဲ့ပုံစံတွေအကုန်သိရင်တော့စလုပ်စီချင်တာပေါ့မသိဘဲနဲ့ကိုစပြီးလုပ်လို့စိတ်ဝင်စားရတဲ့ဆိုလို့ရှိရင်ဒီဒိုင်ယိုရာမာအတွက်ဆိုရင်အဓိကတော့ကျွန်တော်ထင်တယ်ဟိုပုံစံချမှုကအရေးကြီးတာပဲခုနလိုဒီတဘောကကြကြပေါ့ရေမြောင်းလေးတွေလိုလမ်းလေးတွေလိုကြောက်တုံးလေးဖြတ်လျှောက်သွားမဲ့နေရာလေးတွေတစ်ပင်လေးတွေနောက်ဆုံးဘာဖီကဘာအဆောက်အဦမှမပါရင်တော့မှတစ်ပင်လေးတစ်ပင်နဲ့ဟိုတကွက်စာလေးပြလို့ရတဲ့ပုံစံမျိုးလေးရှိမှဆိုရင်ရေအိုးစင်လေးနဲ့သွေးပင်လေးနဲ့ဆိုလည်းဒါလည်းတဘာဝကြနေလို့ရှိရင်ဟိုတဖြည်းဖြည်းပေါ်လာမှာပေါ့ဒါအလွယ်လေးနေနေနော်မကိုစုံစမ်းလုပ်ထားတဲ့ကျွန်တော်ဟိုဥပိ္ပတ္တားလေးဆိုရင်လည်းဒါဟိုတသားလိုမျိုးပုံစံသူလေးတစ်ခုရှိရင်ကိုဥပိ္ပတ္တားဆိုတသားတွေပဲပါလေအကုန်လုံးတသားတွေနဲ့တမိုးလေးနဲ့ပဲရှိတာဆိုတော့အဲတသားလေးရဲ့တမိုးလေးရဲ့ကိုယ့် idea လေးရဲ့ပေါင်းထည့်လို့ဒါဥပိ္ပတ္တားလေးဒီကွာဒါလုပ်လို့ရပြီနော်အဲ့လိုမျိုးအဲကြတော့လေအဓိကတော့ဟုတ်ကဲ့ကြောင်းနဲ့အမြင်ပေါ့အမြင်ဆိုကျွန်တော်ဥပိ္ပတ္တရာလုပ်တဲ့အခါကျတော့ခုနကကျွန်တော်ပြောသလိုပေါ့ဟိုဒီတိကျအောင်နည်းနည်းလေးလိုက်လိလာရတာမျိုးတွေလည်းရှိတယ်။သူကကျတော့ဒီလိုရေချောင်းထဲမှာရှိနေတဲ့ကျွန်တော်တသားတသားပေါ့ဖြတ်သွားတဲ့အနားနေဆောင်လိုမျိုးတပေါ်မျိုးလဲကိုကမလုတ်ချင်ဘူးဗျာ။ပုံစံကြက်ကြလေးကျွန်တော်လုတ်ချင်တဲ့အခါကျတော့ဥပိ္ပတ္တရာရဲ့အဆောက်အဦရဲ့နောက်တိုင်အနေထားရဲ့သူတို့တိုင်အောက်ကနေပြီးတော့မှကျွန်တော်တို့ဒီ crop ခတ်ထားတဲ့တိုင်ချောင်းလေးတွေပေါ့နော်။နောက်ပြီးတိုင်လေးတွေရဲ့အရွယ်စားတဲ့ညီတွေကနော်သူပြင်ချက်ကလေးတွေခင်းထားတဲ့ဟာလေးတွေအဲ့ဒါတည်းကအသေးစိတ်လိုက်လေးလာတော့အသေးစိတ်ကြရဲပေါ့နော်တံတားပေါ်မှာဆွန်းတန်းကြနေတဲ့အကိုရင်လေးရဲ့နောက်ကဆွန်းကြိုက်တည်လာတဲ့ဒီကပ္ပိယလေးရဲ့တောင်းပါလေးရဲ့အပေါ်မှာအဲ့ဒါနောက်မှစိတ်ကူးပေါ်လာလို့တဖြည်းဖြည်းနဲ့စိတ်ထည့်ရင်းနဲ့ပေါ့ကျွန်တော်ခုနပြောသလိုပေါ့လောက်တာတော့ဒီဟာလေးတစ်ခုပဲလောက်တာဒီဖီကာတွေကနောက်ပိုင်းဆက်တွဲလာနေမှာကြတော့ဟိုသူနဲ့အရွယ်စားတဲ့တွတ်တူမဲ့ဖီကာ site မျိုးလေးတွေတော့ကိုယ့်ကိုခြင်သုံးတာပေါ့နောက်အဖီကာတွေမှာဆိုလို့ရှိရင်လည်းကျွန်တော်ကဒီ ready made ဖီကာတွေတော့အုံးနေဒါပေမဲ့အဲ့ဒီဟာကိုပြန်ပြီးတော့ကျွန်တော်ကြိုက်ကြီးမဲ့ပုံစံအောင်ပေါ့နော် scale ကလည်းတီးတဲ့ခါကျတော့ကျွန်တော်လိုချင်တဲ့ပုံစံလေးတွေဟိုလုတ်လိုက်ရင်ရတယ်တချို့ဆိုဘောင်းမီဝတ်ထားရင်ကျွန်တော်ပစိုးလေးတွေဝတ်ပေးလိုက်တာမြန်မာမှုတွေလုတ်လိုက်တာပေါ့နော်အဲ့လိုလေးတွေလည်းကိုယ်ထင်တော့ရတာမျိုးတွေရှိတယ်ဥမာဖုန်းကြီးဆိုလို့ရှိရင်အမှန်ကဒီဖုန်းကြီးဖြစ်ကလိုက်ထုတ်တာမဟုတ်ဘူးဖုန်းကြီးဆိုလို့ရှိရင်လည်းအဲဒီဖုန်းကြီးနဲ့ပုံစံတူတဲ့နည်းနည်းပုံစံမျိုးသဖြင့်ပါတဲ့လူမျိုးဆိုရင်ကျွန်တော်တို့ဒီရဲ့ဟိုဖီကာကိုဆေးတုပ်ပြီးတော့တင်ငန်းလေးပါလေကျွန်တော်ကလေးနဲ့ဝတ်ပြီးလိုက်တာမျိုးတွေပေါ့နော်ဟုတ်ကဲ့ဒါကျွန်တော် scale ရလဲတီးတဲ့ခါကျတော့လေနည်းနည်းလေးပို့လာတာ scale ကြည့်ရင်တော့နည်းနည်းပို့ view ဆိုင်ရတယ်အဲ့ဒါကျွန်တော်လေဒီတိကြောင်လို့ပါတော့ဟုတ်အဲ့လိုလေးပေါ့ဟုတ်ဟုတ်ကဲ့ကိုကျေးဇူးပါကိုကျွန်တော်ဒီနေ့အမြန်မာ Panorama Talk ပေါ့နော်အပိုင်း1မှာဆိုရင်ဒါ Panorama ကိုစအလုံးမဲ့လူတွေအတွက်ဒါဘုသူတရလည်းရမယ်အခုနပြောတဲ့ကုန်ကျန်းအကြောင်းပညာရေးပိုင်းဆိုင်ရာလေးတွေလည်းသူတို့သိရမယ်အခုဒီအချက်ဆိုရင်တော့ကျွန်တော်ဒီစအလုံးမဲ့လူတွေတတိထားမဲ့အချက်ကလေးလည်းဒါတော်တော်သိသွားပြီလေတို့အဲဒါလိုရင်တို့စိတ်မလောဘူးပစ္စည်းတွေအတားကြီးပစ္စည်းတွေကြီးပဲလှိမ့်ဝယ်လိုက်ပြီးတော့မှဒါလုံးမယ်ဆိုရင်ဒါတို့ပစ္စည်းအဝယ်မှားနိုင်တယ်ပစ္စည်းတွေဆုံးရှုံးနိုင်တယ်နောက်ငွေကြေးတွေလည်းဆုံးရှုံးနိုင်တယ်ဆိုတဲ့အားလေးဒါဒီအပိုင်းရနေပြီဘုဒ္ဓသာတော်ရပါပြီပေါ့နော်အော်ကျွန်တော်တို့ဒီနေ့အပိုင်း1မှာတော့အဲဒီလောက်နဲ့ပဲရက်လိုက်မယ်လေးပေါ့နော်ရက်ပြီးတော့ကျွန်တော်နောက်အပိုင်းနေမှာလဲကျွန်တော်တို့ဒီဒိုင်နိုရာမာဝါဒနာပါရဲ့လူတွေအတွက်ကိုဘုဒ္ဓသာတွေဒီအခြေခံသဘောတရားတွေကိုထပ်ပြီးတော့မျှဝေပေးသွားကြမယ်လေးပေါ့နော်ဟုတ်ကဲ့ဒီနေ့ဒီနေ့ကိုဇေလင်းရောကိုစောစံအောင်ကိုလမ်းမျိုးအောင်ဒီနေ့အချိန်ပေးပြီးတော့အတိုင်းရမအကြောင်းနေမျှဝေပေးတာကျွန်တော်တို့ hobby channel မြန်မာနေကျေးဇူးတင်ပါတယ်ကိုဟုတ်ကဲ့ကျေးဇူးပါကျွန်တော်တို့ကျွန်တော်ကလည်းကျေးဇူးပါအချိန်ပေးပြီးမေးရတော့ကြောင်းဟုတ်ကျွန်တော်လည်းကျေးဇူးအများကြီးတင်ပါတယ်အခုလိုမျိုးပေါ့ကျွန်တော်တို့ဟိုဟိုဘယ်လိုပြောရလဲတီးတဲ့အချိန်ပေးပြီးတော့အခုလိုမျိုးမေးမြန်းတဲ့အတွက်ရနောက်ကျွန်တော်တို့အခုလက်ရှိလုပ်နေတဲ့ဒီကျွန်တော်တို့ app လေးတစ်ခုချပြလိုက်ရတဲ့အတွက်ကြောင့်မို့နောက်ပြီးကျွန်တော်တို့လိုဝါသနာတူတဲ့ညီကိုတွေအကုန်လုံးလည်းအခုလို share ဘယ်လိုပြောမလဲနားလည်အောင်ပေါ့ကျွန်တော်တို့ lesson gain နဲ့တလုတ်ခဲ့ရတဲ့ပုံစံလေးတွေအကုန်လုံးရှင်းပြခွင့်ရတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်ဟုတ်ဟုတ်ကဲ့ပါကိုကျေးဇူးပါဟုတ်ကျွန်တော်တို့နောက်ပိုင်းနေမှာလည်းကျွန်တော်စိတ်ဝင်စားကြအစီအစဉ်မျိုးတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်စာမျက်နှာရှိပါပေးကြအောင်လို့ဖိတ်ခေါ်ပါတယ်ခင်ဗျာ